အားလုံးပဲမင်္ဂလာပါရှင်။ Pamiku Studio နေပြီးတော့ကြိုဆိုပါရစေ။ဒီနေ့မျိုးချက်နဲ့နေတက်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့ Supplement အောင်နဲ့တတော်သေးပုံမြင်ဇာလန်လေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ဥပ္ပဦးရိုနှစ်ယောက်ကအင်းစိတ်ဆန်ဒီမှာစုတော့မင်းရဲ့စူပူချိန်မောင်းတာမခံလို့ရကြ Supplement အောင်နေထိုင်ရာအမတ်ခွန်အတော်ကလန်ကြောင်မြောင်းအိမ်ကိုကားလေးကိုမောင်းပြီးတော့ထွက်ခဲ့ကြလေတယ်။ကြောင်မြောင်းနေအိမ်ရောက်တဲ့အခါမှာဆပ်လင်းမင်းအောင်လည်းမတွေ့ရပဲတကားကြမှာဆာဘက်တွေ့ရကိုဝဲတွေ့ရလို့ဖတ်ကြည့်လိုက်လေရာတင်ငင်းကျွန်းကဘပါရဲ့ချက်မှာယောဂလေးကျင့်နေလိုက်ခဲ့ကြပြီရောလို့ရေးထားတိုင်းဒါကြောင့်ဆပ်လင်းမင်းအောင်ယောဂလေးကျင့်နေဆိုရင်တင်ငင်းကျွန်းဘပါကြီးချက်ကိုလိုက်ခဲ့ရတယ်အဲ့လိုနဲ့စုတော့ဥပုပ်လိုနှစ်ယောက်ကတင်ငင်းကျွန်းပတ်ရှိကလားအဖိုးကြီးဘပါကြီးရဲ့တရက်ချံကိုရောက်ရှိခဲ့လေရတရက်ချံရကျေဝန်းပြီးအရေးအဝါသာကောင်းလာတယ်တရချန်နယ်ကိုကောင်းအောင်မောင်းမြှို့ဝင်လာလေရာချိန်တနေရာမှာရှိရဲ့ရေကန်းအနောက်ရောက်လာတယ်။ရေကန်းထဲမှာကြာပြူကြာနေပန်းတွေပေါက်ရောင်နေလေရဲ့။ရေကန်းအဆက်မှာဆပ်လီမင့်အောင်ဟာယောဂလေးကျင့်နေရဲ့။ဆပ်လီမင့်အောင်ဟာကံရပြုံမျက်နှာမူလက်အုပ်ချီပြီးညာချို့စွဲကုန်မြင့်တလောင်မြင့်ထားလေရာအလွန်ခက်ခဲတဲ့ကိုယ်ဝန်အနေထားဖြစ်ကြောင်းတွေ့ရတယ်။ယောဂလေးကျင့်ကံတွေပြုလုပ်ပြီးအခါမှာအဝတ်အစားလဲပြီးတော့ဥပ္ပဝရနဲ့တူလိုက်လာလေတယ်။မကြာမီမှာဆပ်လီမင့်အောင်ဟာယောဂဆိုရယ်စကားအတိတ်ပဲကစီးလုံးခြင်းဖြစ်တယ်။ယောဂဆိုတာခန္ဓာကိုယ်ရဲ့အသက်ရှူမှုရဲ့စိတ်ရဲ့ဖြစ်စဉ်ရဲ့ဆက်ဆက်မှုရှိအောင်မူတည်ပြီးတော့ဖြစ်ပေါ်လာတာ။အိန္ဒိယမှာယောဂကျင့်စဉ်တွေပေါ်ပေါက်ခဲ့တာဖျားမပွင့်မီကလေးကယောဂကျင့်စဉ်ဟာသီလတမာတိတရားတွေအခြေခံပြီးတော့ဇန်အစစ်၈ဆင့်ထိပေါင်းမြောင်နိုင်ခဲ့တာ။အမေဒီဇန်တရားတွေဟာလူရဲ့အာယုံသိမှုနယ်ပယ်ထဲမှာရှိတဲ့အတွက်ဘုရားဖျားရှင်ဟာနဝမမြောက်အဆင့်ရှိရဲ့ဝိပဿနာဉာဏ်အဆင့်တရားပေါင်းမြောက်အောင်မြင်ခဲ့တယ်။ကိုမင်းအောင်လေးကျင့်နေရဲ့လေးကျင့်တဲ့ယောဂလေးကျင့်ကံတွေဟာဘုရားဖျားရှင်ရဲ့ကျင့်စဉ်တွေနဲ့ဆက်စပ်နေရနော်။အံ့ဩစရာပဲ။ယနေ့ခေတ်ယောဂကျင့်စဉ်တွေဟာသီလတမာတွေလောက်အခြေမခံတော့ဘူး။လူသားတွေရဲ့စိတ်တည်ငြိမ်အေးချမ်းပြီးတော့အသက်ရှင်ကျန်းမာရေးပဲအခြေခံတော့တာ။ယောဂကျင့်စဉ်တို့လေ့လာလိုက်ဆိုင်အခါမှာကိုယ်ခန္ဓာတစ်ခုလုံးပျော့ပြောင်းပြီးတော့ကျန်းမာကျန်းခိုင်မယ်။ယနေ့ခေတ်မှာစိုးရိမ်တော့ခါကြောင့်တောင့်တင်းတဲ့အကျွတ်သားတွေပြေလျော့သွားမယ်။နောက်ပြီးယောဂကျင့်စဉ်မှာပါတဲ့စနစ်ကျတဲ့လေရှူရှက်ခြင်းတွေကြောင့်ကိုယ်ခန္ဓာမှာရှိအစိတ်အောက်တွေပြေပျောက်သွားနိုင်တယ်။ထို့နောက်မှာတော့ကိုမင်းအောင်တော်မောင်းလာကကံတော်ကြီးဆောင်ရောက်လာတယ်။ကံတော်ကြီးတနည်းရောက်တဲ့အခါမှာရေဆက်မှာလူတွေစုအုံနေရချာဥပ္ပဝီယာရေနစ်နေပြီထင်တယ်လို့ပြောတယ်။ထိုကဆပ်လင်းမင်းအောင်ကကောက်ရက်ခံပြီးတော့ရေစက်ကိုဆင်းသွားလေတယ်။ရေစက်ရှိလူရဲ့အုံနဲ့နေရာမှာရေနစ်သေဆုံးနေပုံရတဲ့လူတယောက်ကိုမြင်လာရတယ်။ထိုသူရဲ့အနားမှာပလိတ်အင်စပက်တော်ဥပောက်ဆောင်မြင်လာရတယ်။ဥပောက်ဆောင်ကကိုမင်းအောင်တို့လူဆိုသူ့ရဲ့အခါမှာဝန်တာအာရနဲ့ဒီလူရဲ့နာမည်ကဥပထုလို့ခေါ်တယ်။ဘကိုးဘက်မှာစေစက်စံတက်တွေအများကြီးပါနေတဲ့သေးပေါ့။အခုတော့ကန်တော်ရဲ့မှာရေနစ်ပြီးဆုံးရှာပြီ။ဥပောက်ဆောင်ကတေသူရဲ့အကြောင်းကိုသိနေရပေါ့။ဟုတ်တယ်ကိုမင်းအာတေတုံပျောက်ဆုံးသွားကြလွန်ခဲ့တဲ့ပတ်လောက်ကပလိတ်ဌာနမှာတိုင်းချက်ဖွင့်ထားတယ်ဒီလူကရေနစ်ပြီးတရားမဟုတ်ဘူးအသက်ခံရတာဟုတ်ရဲ့လားကိုမင်းအောင်ရဲ့လူတတ်မှုဆိုရင်ကျုပ်တို့ပလိတ်တွေအလုရှော့အောင်မှာပဲဒီမှာကြည့်ဥပေါ့ဆတေတုကလက်သေးလေးတွေကိုပါစက်နဲ့ကိုက်ထားတယ်လူတွေကစိတ်ညစ်တဲ့အခါမှာစဉ်းစားတဲ့အခါလက်သေးတွေကိုက်လေးရှိတယ်တေတုရဲ့လောဘဘက်လက်ငါချန်ဆိုလို့မှာလက်သေးကိုက်ရလေးတွေတွေ့ရတယ်လက်ရဘက်လက်မှာတော့လက်သေးကိုက်ရလေးတွေမတွေ့ရအောင်ငါကိုက်ထားတာမဖြစ်နိုင်ဘူးလားမဖြစ်နိုင်ဘူးငါကိုက်လက်သေးတစ်ခုလုံးပါသွားနိုင်တာတေသူရဲ့လက်ရပက်လက်မှာလက်သေးကိုက်ရတစ်ခုမှမရှိရထူဆန်းတယ်တေသူကရေမိုးတင့်တဲ့လက္ခဏာမရှိဘူးတေသူရဲ့ညာပက်လက်ကောက်ဝင်မှာပုံပက်ရလဲနည်းနည်းပဲတွေ့ရတာတေသူကနှလုံးသွေးရပြီးတော့တေရပဲဖြစ်လိမ့်မယ်ခွဲစိတ်ပြီးတော့အဆုတ်ထဲကိုရေဝင်နေရမတွေ့ရင်ကြိုးပြောတဲ့အတိုင်းမှန်နေပြီပေါ့ဒီတော့ဆံဝင်စီရဲ့စေးစာရအမြန်ဆုံးကြိုးစားစေးစာရရင်ကြိုးကိုဆက်သွယ်လိုက်ပါလို့ပြောပြီးတော့ပြန်လဲထွက်ခွာလာတယ်နောက်တနေ့ရောက်တဲ့အခါမှာ Play Inspector ဥပောက်စာမူကင်းဆရာဝန်ရဲ့စိတ်စစ်ချက်ရတာကြောင့် Supplement Out ကိုရောက်လာပြီးတော့ပြတာလေးတယ်စိတ်စာမှာအောက်ပါအတိုင်းဖြစ်လေတယ်သေသူရဲ့အဆုတ်အတွင်ရေဝင်တာမတွေ့ရပါမိမျောပြီးရေနစ်မွန်တဲ့လက္ခဏာမတွေ့ရတာကြောင့်ရေနစ်မွန်လို့တည်ဆုံးခြင်းမဟုတ်ပဲရုတ်တရက်နှလုံးခုန်ရက်ပြီးတည်ဆုံးခြင်းဖြစ်နိုင်တယ်အစာအိမ်မှာအစာရီခန့်ချောက်နေပြီးညီသည့်အစိတ်ကောင်မှမတွေ့ရကိုယ်ခန္ဓာမှာအခြားသောအင်္ဂါအစိတ်ပိုင်းတွေကောင်းမွန်ပြီးတေသူရဲ့ယောဂလက္ခဏာဆိုလို့နှလုံးယောဂတာရှိဟန်တူတယ်ဆပ်လီမင့်အာစေးစာဖတ်ပြီးရနာကျုပ်ထင်တဲ့အတိုင်းလူသက်မှုဆိုတာတော့တေချာပဲတေသူနဲ့ပတ်သက်လို့ပြောပြပါတ
တေသွင်းနာမည်ကဥပထူလို့ခေါ်တယ်။ပကူဘက်မှာစီစက်ဆက်ဆက်တွေပိုင်းနဲ့တထည့်တရားဗျာ။လွန်ခဲ့တဲ့နှစ်ကနှလုံးရောဂါအပြင်းထန်ရလို့ရင်ကုန်ဆေးရုံမှာပြတ်တာရင်သူနာပြုတ်ဆရာမှာမမျက်နှွယ်နဲ့ရင်းနေခဲ့တယ်။မမျက်နှွယ်ကအသက်30ဝန်းကျင်ရှိပြီးတော့ချုံမော့လာပါတယ်။ဥပထူကဆေးကုရင်မမျက်နှွယ်နဲ့ရင်းနှီးကျွမ်းဝင်ပြီးတော့ပကူကိုမပြန်တော့ပဲ။မမြတ်ရဲ့ကြောင်မြောင်ကမလွတ်ကုန်လဲအိမ်မှာပဲနေထိုင်နေတာသူတို့နဲ့တိုက်တိတ်ပုံညာနေလို့ဆိုကြတယ်မမြတ်ရတို့အင်မတန်ချောမောလာပါမိမမျိုးနဲ့အတူနေရတဲ့ဥပထိုးတော့ပြစ်မပြောချင်ပါဘူးလွန်ခဲ့တဲ့တပတ်လောက်ကမမြတ်ရကတောင်မွေကတ်တန်ကိုရောက်လာပြီးတော့ဥပထိုးလမ်းလျှောက်သွားရတယ်ပြန်မလောက်လာလို့လူပြောင်းမှုနဲ့တိုင်ချသွားခဲ့တာဒါကြောင့်မမြတ်ရအိမ်ကိုကြိုကြံတော်ပြီးစစ်စစ်ကြည့်ရဒီလိုစစ်စစ်ရင်ဥပထိုးရဲ့စာကြည့်ခံတယ်ကိုတော့ခတ်ထားတာမြင်ရတယ်အင်းလေးကဥပဒုရဲ့အခန်းတကောင်ဖွင့်ကြည့်လို့ကျုပ်ကိုယ်တိုင်တော့ပြင်ကလာကိုတော့ခေါ်ခဲ့တာဖွင့်ကြည့်လိုက်တဲ့အခါမှာအခန်းထဲမှာလက်နေဆက်တလုံးနဲ့ရိုက်လက်ဆက်ဆောင်တွေ့လိုက်ရတယ်ဆောင်ဖတ်ကြည့်လိုက်တော့ဥပဒုဟာမမျက်နယ်နောင်ရီအတွက်အိမ်ပေါ်ကဆင်းသွားကြသူ့ရဲ့ယောဂလည်းမတက်တာကြဒါကြောင့်လူလောကကြီးမှာနေရတာစိတ်ဆင်းရဲလာကြသူနဲ့အတူလက်နေဆက်ရိုက်ပြီးစာတစ်စောင်လည်းပါသွားကြဒီဆောင်မမျက်နယ်စီကိုတနည်းနည်းရောရအောင်ပို့ပေးမယ်ဆိုတဲ့အကြောင်းပါတယ်တကယ်တော့ဒီအကြောင်းတွေကိုရက်ွက်ထဲမှာစုံစမ်းကြည့်တော့မမျက်နှွယ်ကဒေါက်တာဝင်းစိုးစွေလိုနဲ့မမျောလင့်မဲ့တွေ့ပြီးလက်ထပ်တော့မယ်လို့သိရတယ်။ဥပဒုကမမျက်နှွယ်နဲ့တိတ်တိတ်မို့ဖြစ်နေရဆိုတော့မမျက်နှွယ်လက်ထပ်မဲ့ကိစ္စကိုတော့တော်တော်ခံစားလိုက်ပုံရတယ်။ဒါကြောင့်လည်းသူ့ကိုယ်သူတက်တည်ရလို့ယူဆလိုက်တာ။ဥပဒုသူ့ချစ်သူစုရေးတဲ့စာကိုကျုပ်ဖတ်ချင်တယ်။ထို့ကားပလင်းအင်စပက်တာဥပောက်စာကသူ့ရဲ့စာအုပ်ထဲမှာတေချာညှက်ထားတဲ့စာအုပ်တစ်ရွက်ကိုစပ်လင်းမအောင်ထုတ်ပေးလေးရယ်ဖတ်ကြည့်လိုက်လေရာညီမလေးမြနွယ်ဒီစာကိုဖတ်နေတဲ့အချိန်မှာအကိုကြီးကအဝေးတနေအောင်ရောက်နေပါပြီမမြနွယ်အကိုကြီးကိုစေတနာမြတ်တာအပြည့်နဲ့ပြုစုပေးတာကျေးဇူးတင်ပါတယ်ဒါပေမဲ့အကိုကြီးရဲ့ယောဂဝေဒနာမတက်တာလားဦးလူလောကမှာကြာလည်းမနေရတော့ပါဘူးအကိုကြီးလိုလူမျိုးကမမြနွယ်နာမှာရှိနေမမြနွယ်အချစ်ကြီးလည်းမနောက်အချက်ကြီးလိုဖြစ်နေမှာဒါကြောင့်အကိုကြီးထွက်သွားခဲ့တာပါအကိုကြီးမကြမင်းမမျက်နှွယ်စီကိုနောက်ဆုံးစာကိုပို့ပြလိုက်မယ်။ဒီစာအကိုကြီးဘဝအတွက်နောက်ဆုံးရေးခဲ့တဲ့စာပါ။အကိုကြီးတို့မမျက်နှွယ်အနောက်ရှင်မဖြစ်စီချင်တော့ဒီလိုလမ်းမျိုးရွေးလိုက်ရတာပါ။အကိုကြီးကိုခွင့်လွှတ်ပါ။အဲ့တော့ဥပောက်စာတို့ဘာတွေဆက်ပြီးတော့စုံစမ်းသေးလဲ။ထို့ခါဥပောက်စာကကျုပ်တို့လည်းအနားမနေပါဘူး။အင်းစိတ်စေယုံရန်ကုန်စေယုံနဲ့ဘကူကစေယုံတို့နေတိုင်းဖုတ်ဆက်ပြီးတော့ဥပထုနဲ့စင်တူးတဲ့အလောင်းရောက်လာခြင်းရှိမရှိမေးမြန်းခဲ့တာ။ဒါပေမဲ့ပါအကြောင်းမှမထူပါဘူးဒီလိုနဲ့လွန်ခဲ့တဲ့နေ့ရက်မှာဆီယမမမြနယ်စီကိုစာလိုက်ကနေဥပဒုရေးလာတဲ့စာထက်ရောက်လာတာဒီစာကိုလည်းကျွန်တော်ကူးထားတယ်ဆပ်လီမင့်အော်လက်တဲကိုထည့်လိုက်တယ်ဖတ်ကြည့်လိုက်တဲ့အခါမှာချစ်တော်မမြနယ်အကိုကြီးလူဘဝမှာရှိနေရင်မမြနယ်ဘဝရှိရတဲ့အနောက်အရှက်ဖြစ်မယ်ဆိုတာသိကြနေပြီနှောင်းဘဝမှာပဲပြန်လဲဆုံတွေ့ကြမယ်အကိုကြီးဘဝကိုအဆုံးစီရင်လိုက်ပါပြီဆပ်လီမင့်အော်ကစာကိုဖတ်ကြည့်ပြီဒီစာကိုဖတ်ကြည့်ရင်တော့သူ့ကိုယ်သူတက်တည်ရေဆိုတာတေချာသွားပြီပေါ့ဥပထုရဲ့လက်မှတ်ကတော့စိတ်ထိခိုက်ပြီးတော်တော်ရင်နဲ့ရေးရလို့တော့ထင်တယ်သိပြီမပြီးတော့ဒီတော့မပူပါနဲ့အင်းစိတ်စီရင်တရားလေးရေးပါရကူကဥပထုရဲ့လက်မှတ်ဖြစ်ချာအတည်ပြုပြီးပါပြီထို့ခါဆပ်လင်းမင်းအောင်ကဥပောက်စာဒါကိုကိုကိုတေချောင်းကျက်စီမှမဟုတ်ဘူးပြပြနဲ့အသက်ခံရတဲ့အမှုဥပထုကရေမုန်းပြီးတေဆုံတာမဖြစ်နိုင်ဘူးလို့စေးစာမှာအတိအလင်းဆိုထားတယ်လူတက်မှုဆိုရင်တော့အလုံးလျှော့အောင်မယ်ကိုမင်းအောင်ကလူတက်မှုဆိုတာဘလို့တက်တည်ပြမှာလဲ။ဟိုကိုကိုကိုတေချောင်းတက်စီမှုဆိုပြီးတော့အမှုပိတ်လိုက်ရင်ဒီမှာဥပောက်စာခမရပလင်းအင်စပက်တာတယောက်လုံနေပြီဒီလိုတောင်းအမဲတဲ့စကားမျိုးပြောတယ်လားခမရတို့လိုအလုံးတောင်းရင်ပေါ့ပေါ့ပတန်သဘောထားလူတွေချာမတရားလုပ်တဲ့သူတွေကလောကမှာတဖြည်းဖြည်းများလာတာပလိတ်တွေရဲ့ဥပဒေမှာလူတက်မှုလို့မတင်တာဖြစ်ရင်တရားခံမရရအောင်ဖောက်ထုတ်ရမှာဒါဆိုရင်ဘလို့ဖောက်ထုတ်ရမလဲတရားခံကိုကျုပ်လက်ရဖမ်းဆီးပေးပါမယ်။ကျုပ်ကိုဆီယမမမျက်နှွယ်အိမ်ကိုလိုက်ပို့ပေးပါ။ထို့နောက်စုံတော့ကျော်တစုကအင်စပက်တာဥပောက်ဆောင်ခေါ်ပြီးကြောင်မြောင်မလွတ်ကုန်းလန်းကိုထွက်ခဲ့လေတယ်။မလွတ်ကုန်းလန်းနဲ့ရှိနှစ်ထပ်အိမ်ရှိရောက်တဲ့အခါမှာအင်စပက်တာဥပောက်ဆောင်ကကားကိုရက်ခိုင်းနေတယ်။ကားပေါ်ဆင်းပြီးအိမ်ပေါက်ရောက်တဲ့အခါမှာချောမောလာပါတဲ့မိမတယောက်ထွက်လာတယ်။မမျက်နှွယ်ဆိုရဲသူနာပြုတ်ဆီယမထင်တယ်။လှလိုက်တာရုပ်ရည်ရောကိုလုံးအပြစ်ပြောစရာမရှိဘူး။ဥပ္ပဦးရလေတန်တီတို့နဲ့ချီမုန်ကန်ဖွင့်နေတော့တယ်။စုံတော့ကြော်ရုံမြင်တဲ့အခါမှာမမျက်နှွယ်ရ။ဘာကိစ္စရှိလို့ပါလဲရှင်။ထို့ခါပလိတ်အင်စပက်တာဥပောက်စာဟောရီယဆရာတွေကအင်းစိတ်ဆရာတွေကစုံတော့တွေပါ။ဥပဒုတည်ဆောင်းတာနဲ့ပတ်သက်လို့မင်းမြန်ဆရာရှိရဆိုလို့ပါ။
အကိုရဲ့သူ့ဘာသူအဆုံးစင်သွားပြီပဲတေးရသူတော်တေးပြီပဲရှင်ဥမာသူကသူ့ကိုယ်သူအဆုံးစင်ခြင်းလို့ရေရဲခုံချသွားတာမဟုတ်ဘူးသူတပားလောက်ကြံလို့တေးဆုံးမိမှရေရဲပစ်ချထားတာမဖြစ်နိုင်တာရှင်အကိုကြီးလိုလူရိုးကြီးတယောက်ကိုဘသူကတတ်မှာလဲရှင်သူမရှိပါဘူးရှင်သူရှိမရှိမကြမိမှာတသက်ပြနိုင်မှာပါရှင်တော့စုံတော့နေပြီစိတ်ကူးရင်နေရပဲဥပဒုကောင်သူ့ကိုယ်သူအဆုံးစင်ကြစာနှဆောင်ရေးခဲ့တာပဲစာတဆောင်အိတ်ခမ်းထဲမှာတွေ့ရပြီးတော့တန်းတဲ့တဆောင်တော့ဥပဒုစားလိုက်ကပို့လိုက်တာဥပဒုကစာတို့လက်နှိပ်ဆက်ရိုက်ထားပြီးမယ်အောက်ဆုံးမှာဥပဒုရဲ့လက်မှတ်ထိုးထားတယ်ရှင်ဥပဒုရဲ့လက်မှတ်ဟုတ်မဟုတ်ရှင်တို့ဆရာတရားလက်ရေးပါရကိုရင်စစ်မကြည့်ဘူးလားဥပဒုရေးသွားတဲ့စာနှဆောင်ကိုကျုပ်ပြလိုက်ပြီပါပဲလေပါရကူကလည်းဥပဒုလက်မှတ်အစစ်လိုလက်ခံပါတယ်။ဒါပေမဲ့ကျုံမိတ်ဆွေတွေကမမျှနိုင်ဘူးစစ်ဆေးခြင်းနဲ့ဆိုလို့ဥပဒုရဲ့နောက်ဆုံးရေးလိုက်တဲ့စာနဲ့စာလို့လက်နှိပ်ဆက်ရိုက်ထားတယ်။အဲ့ဒီလက်နှိပ်ဆက်ကိုကျုပ်ကြည့်ခြင်းနဲ့မမျှနိုင်အံုံကျိတ်ပြီးတော့အိတ်ခမ်းတစ်ခန်းကိုခေါ်ဆောင်သွားလိမ့်ရယ်။စတပလီမင့်အောင်ကလက်နှိပ်ဆက်ကိုအနီးကပ်ကြည့်ပြီးဒီလက်နှိပ်ဆက်ကိုမမျှနိုင်အသုံးပြုသေးလား။ကြံကြီးစီရရှင်လက်နှိပ်ဆက်ကိုဥပဒုပဲရိုက်တတ်တာ။ကျမတတ်တတ်မှာလက်နှိပ်ဆက်ကိုလက်ဖြားနဲ့တော့မထိဘူး။ကောင်းပါပြီ။ဒါဆိုရင်ဒီအရင်အပေါ်တကအခန်းကိုကြည့်ချင်ပါတယ်။အပေါ်တမှာကျမရဲ့အိတ်ခန်းရှိပါတယ်။ရှင်တို့ကြည့်ချင်ရင်ကြည့်ပါ။အပေါ်တရှိအခန်းတစ်ခန်းနဲ့မှာကတင်တစ်လုံးနဲ့မန်တင်ကဘီယိုတို့ကိုတွေ့ရတယ်။မင်းမလာတယောက်ရဲ့အတုံးအဆောင်တွေကိုလည်းတွေ့ရတယ်။စပလင်းမင်းအောင်ကမမျက်နွယ်ကတင်နာမှာဒူထောက်ထိုင်ချပြီးကျွန်းကတင်ရဲ့ခေါင်းရင်ရှိပုလုံးတိုင်မျိုးစစ်စေးလေးရယ်။ပုလုံးတိုင်ကိုလည်းနဲ့ပုတ်တက်ပြီးကြည့်လိုက်ပြီးတော့ထိုင်ရထလိုက်ပြီးအောက်ထပ်ကိုပြန်ဆင်းလာတယ်။တရားခံကိုကျုပ်အခုပဲဖမ်းပေးပါမယ်။ဆီယမမမျက်နှာရအံ့ဩဟန်နဲ့တရားခံဖမ်းပေးမယ်ဟုတ်လား။တရားခံဘယ်သူလဲ။တရားခံကမမျက်နှာကိုယ်တိုင်ပါပဲ။ဒီမှာမမျက်နှာအမှုတမှုပဲဘလောက်ပြပြကြံစီပြီမယ်။တဲလုံးစာမချန်တဲ့အမှုစုဟာမရှိပါဘူး။ကျုပ်နာမည်စပလင်မင်အောင်ပါ။ CID မှာကျုပ်လိုက်လို့မပေါ်တဲ့အမှုတမှုမှမရှိဘူး။မမျက်နှာအမှုဟာအသေးအမွှားလေးပါ။သူနာပြုဆီယမတယောက်ကသူနာဘာကြောင့်တက်တယ်လဲဆိုတော့လောဘကြောင့်ပေါ့။ဥပဒုကအသက်အာမခံတော်တော်များထားတာ။မမျက်နွယ်ကဥပဒုရဲ့စီစဉ်ဥစ္စာကိုလိုချင်တယ်။ဒေါက်တာဝင်းစုနဲ့လည်းအမြန်ဆုံးလက်ထပ်ချင်တယ်။မမျက်နွယ်တို့အချစ်ခိလန်မှာဥပဒုကအနောက်အချက်ဖြစ်နေရ။ဒါကြောင့်လည်းဥပဒုရှင်းပြလိုက်တာပေါ့။ခမရဘလို့မှမငင်းနိုင်တဲ့တသက်အထောက်ထားကိုရှိရဲ။တေသူဥပဒုကသူ့ကိုယ်သူဆုံးစင်တော်မယ်ဆိုပြီးတော့စာနှဆောင်ရေးပို့ခဲ့တယ်။ဥပဒုကိုယ်တိုင်လက်နှိပ်ဆက်ရိုက်မယ်လို့လည်းပြောတယ်။ဒီလိုဆိုလက်နှိပ်ဆက်လိုက်ကော့တွေမှာဥပဒုရဲ့လက်ပွေရပဲရှိရမယ်။ဒါမဲ့ကျုပ်ပြောရတာတခုကတော့လက်နှိပ်ဆက်မှာဥပဒုရဲ့လက်ပွေရာမရှိဘူး။မမျက်နွယ်လက်ပွေရာတွေပဲရှိရမယ်။ဒါကြောင့်လဲဆိုတော့မမျက်နွယ်ကလက်နှိပ်ဆက်ကိုကောင်းကောင်းမွန်မွန်ရိုက်တတ်တာပဲ။ဒီမှာခမည်းမငင်းပါနဲ့တော့လက်နှိပ်ဆက်ကလက်ပွေရာနဲ့ခမည်းလက်ပွေရာတိုက်ဆိုင်ကြည့်လိုက်ရင်ခမည်းငင်းလို့မရတော့ပါဘူး။ကျမမှားပါပြီရှင်။လောဘစောကပ်ပြီးကျေးဇူးရှင်ကိုလှုပ်ချက်မိတာဒုက္ခရောက်ပါပြီ။ထို့နောက်ပလဲအင်စပက်တာဥပောက်စာမမျက်နွယ်ကိုတော်မွေပလိဌာနာကိုခေါ်ဆောင်လာတယ်။တရားခံဖမ်းနိုင်တဲ့အထိတ်အမှတ်နေနဲ့ဒီနေ့နေ့လယ်စာကိုမကိုလချစ်တီထမင်းဆံမှာကြုတ်ကြည့်မယ်ဗျာ။ထမင်းဆိုင်ကိုမင်းအောင်ကတရားခံဘလို့တဲလုံစာကောက်တယ်ဆိုတာရှင်းပြရမယ်လို့ဥပေါ်ဦးကပြောလေတယ်။တကယ်တော့မမျက်နွယ်ကအင်မတန်ညံပြည့်ရဲ့မိမဥပေါ်တို့လှုပ်ချက်မှုတွေကစူးစင်ကြံစည်မှုတွေအများကြီးလုပ်ခဲ့တာ။သူကအင်ပေါ်တက်ကကတိန်ရဲ့ပုတ်လုံတိုင်းမှာဥပဒုရဲ့ညာဘက်လက်ကဝဲကိုတန်ကျိုးနဲ့ချီထားခဲ့တာဥပဒုရဲ့လက်ကဝဲကအနီဆက်တွေကတန်ကျိုးနဲ့ချီနောက်တာရဲ့အတွက်ထံရတွေဖြစ်နေရကျုံအိမ်မော်တက်ကိုတက်ပြီးမမျက်နွယ်ကျုံကတဲ့ကိုစစ်စေအခါမှာကျုံကတဲ့အခောင်းရပုတ်လုံတိုင်းမှာတန်ကျိုးနဲ့ချီနောက်တာလို့ပုံးပဲ့နေရမြင်ရတာမမျက်နွယ်ကတော်တော်ရက်စက်တဲ့မိမဥပဒုကတဲ့မှာတန်ကျိုးနဲ့ချီထားပြီးအင်အားချိနေအောင်နှစ်ရက်သုံးရက်အစာအောင်မကျွေးပေးထားတာဒါကြောင့်မူကင်းဆောင်ဝဲစစ်စေတဲ့အခါမှာဥပဒုရဲ့အစာအိမ်မှာအစာမရှိဖြစ်နေရမမျက်နွယ်ကပိပိလှုပ်ကြံကျင်တော့လက်နှိပ်ဆက်နဲ့စတဲ့ဆောင်ကိုရံရိုက်ခဲ့တာစာရရဲ့အောက်ကလက်မှတ်ကိုတော့အင်အားချိနေနေပြီးလူမန်းသူမန်းမသိဖြစ်နေတဲ့ဥပဒုကိုရံထိုးခိုင်းတာဒါကြောင့်လဲဥပဒုရဲ့လက်မှတ်တွေကအစစ်အမှန်တွေဖြစ်ပေမဲ့လေရေးလက်တာမကောင်ဖြစ်နေရတာပဲမမျက်နွယ်ကဥပဒုစီရဲ့လက်မှတ်ကိုရပြီးအခါမှာဥပဒုကိုစာတိကံထဲကိုထည့်ပြီးခန့်အပြန်တော့ခတ်ထားတာပြီးတော့ plate inspector ဥပောက်တာစီမှာတွားပြီးတော့ဥပဒုပြောင်းနေဆိုပြီးတော့လူပြောက်သွားတိုင်ခဲ့တာဥပဒုလေစာကြည့်ကန်းထဲမှာတော့ခတ်ထားပြီးတော့ပထမဦးဆုံးအပေါ်တက်ကကတိနိုင်မှာအတန်ကျိုးနဲ့ချီထားတယ်ဥပောက်ဆောက်တိုင်ချက်ဖွင့်ပြီးဥပောက်ဆောက်လာစစ်တဲ့အချိန်မှာဥပဒုစာကြည့်ကန်းနဲ့ရွှေ့ပြီးဥပောက်ဆောက်မြင်မှာဆိုအပြန့်နဲ့တော့ခတ်ထားတာဥပောက်ဆောက်စာကြည့်ကန်းကဖွင့်ကြည့်မယ်ဆိုပြီးတော့ပြင်တကာတော့ခေါ်တဲ့အခါမမျက်နွယ်ကဥပဒုကို
အိမ်ပေါ်တက်ခနေပေါ်မှာပြန်ပြီးတော့ခတ်ထားတာဒါဆိုရင်မမျက်နှယ်ကအင်စပက်တာဦးပေါ့ဆောင်ကောင်းကောင်းအယူလုပ်ခဲ့တာပေါ့မမျက်နှယ်ကစာကြည့်ကနေမှာသူကိုယ်ကလက်နေစက်နဲ့ရိုက်ထားတဲ့စာတဆောင်မသိန်းတော့ပဲဦးပေါ့ဆောင်နဲ့ပလက်တွေမြင်အောင်ပြခဲ့တာပလက်တွေကဥပသူကိုယ်ကမိမိကိုမိမိတေးကြောင်းချက်မူရေးထားတဲ့စာကိုယုံကြည်သွားတာလေဒီလိုယုံကြည်အောင်လဲမမျက်နှယ်ကပြည့်ရယ်ဆင်ခဲ့တာဥပောက်စာပြန်သွားပြီးတရက်နှစ်ရက်နေမှာမမျက်နှယ်ကဥပသူကိုအလွန်ပြင်းထန်တဲ့နှလုံးဆီပြီးတိုက်ခိုက်ပုံပဲဒီစေးတွေကအစာမရှိပဲအင်အားချင်းနဲ့ဥပသူကိုတေးစီတာပေါ့ဥပသူတေတော့မှမမျက်နှယ်ကကောက်ကိုယ်တိုင်မောင်းပြီးကံတော်ရဲ့မှာအလောင်းကိုတွားပစ်ခဲ့တာဥပသူနောက်တစ်ကြိမ်ရေးလိုက်တဲ့စာဆိုပြီးစာတစံအောင်လဲစာတိုက်ကနေသူကိုယ်တိုင်မှတွားထည့်ခဲ့တာဒါကြောင့်လဲဥပောက်စာကိုတပတ်ရိုက်လို့ရသွားတာပဲဥပောက်စာစာတိုက်ကတေသူဥပသူရေးပို့လိုက်တဲ့ဆွေစာကို CID ကလည်းရေးပါရကူနဲ့စစ်ဆေးကြည့်ရော်လဲဥပသူရဲ့လက်မှန်းလို့သိရတယ်။မမြတ်နဲ့တန်တရားလုံးဝမရှိခဲ့ဘူး။ကျုပ်ကတော့တေသူရဲ့လက်ဝဲဘက်လက်ကလက်သေးကရလေးရဲ့လက်ရဘက်လက်ကဝက်ကတန်ကျိုးနဲ့ချီထားလို့ပုံပဲ့ရလေးပဲဖြစ်ပြီးတော့တန်တရားမြင်ခဲ့တာ။နောက်ပြီးတော့ဒီအမှုမှာတန်တရားဖြစ်ပွေကောင်းတဲ့အချက်တစ်ချက်ကမမြတ်နဲ့အကျင့်စီပုံတွေကပြည့်ရည်လုံးနဲ့ဒီလိုပေးဒေသနေတာကျိုးစစ်ကျန်စီထားလို့လေပြီးတော့မမြတ်နဲ့ဘလို့မှငင်းရတယ်ထောင်ချောင်းမိသွားတာစာနာဆောင်သူကလက်နှိပ်ဆက်နဲ့ရိုက်ပြီးတော့လက်နှိပ်ဆက်မရိုက်တတ်ပါဘူးလို့ငင်းတဲ့အချက်ပဲဒါကိုတက်တေပြဖို့လက်နှိပ်ဆက်မှာမမြတ်နဲ့လက်ပွေရရရအထင်သာကြီးလို့ပြောလေရစုံတော့ကြော်ရရသဘောကျဟန်နဲ့စာပလင်မင်းအောင်ဝိုင်းဝန်းချီးမွမ်းကြလေရတနေ့ကတော့ရောက်တဲ့နေရာရှိမြက်ခင်းပေါ်မှာအဝိအစားအကြအနှောက်ဝှက်ထားတဲ့မိမလာတယောက်ကကိုအင်ကိုရလာနင့်ချာချာအိတ်နေရကြထူးဆန်းတဲ့မြင်ဝင်သူတွေဝိုင်းမြော့ကြည့်လေရဲ့အဲ့လိုကြည့်သူတွေအနေနဲ့ဆဆုတက်တဲ့ထော်ဘူးမားဆွေမိမရဒီမိမချောချောလလနဲ့ကန်တော်ကြီးဆောင်မှာအိတ်ပြောင်းနေရင်တေမြတ်တည်နေပြီလားဖရလူကြီးဥပဒုတ်ကမတေပါဘူးဗျာဒီမမရဲ့ဖိုက်ကလေပူလိုက်ဖောင်းလိုက်ဖြစ်နေရခမည်းမယုံကျုပ်ဆန်းပြမယ်ထိုအခါဆဆုတက်တဲ့ထော်ဘူးမားအမလေးတစိမ့်မိမဘက်ကစမ်းစရာမလိုရှင်ဖရလူကြီးကဖရလူကြီးနေရာနေစမ်းပါထိုကရက်ကွက်ထဲမှာစေးတပုံနှပုံဖော်ဆက်ပြီးစေးစရာအမိခံထားတဲ့ဥပြရာမိနေရာပဲဖြစ်ဖြစ်အိတ်နေရာပဲဖြစ်ဖြစ်ကျိုးကွန်တိုင်းဖော်ထားတဲ့ကတိုးနာရှူစေးတော်ကိုရှူမိလိုက်ရင်တရားနေအောင်ပြက်ရှင်ပြီးတော့ငေါခနဲ့ထထိုင်စေရမယ်ခေါရီမှာကြည့်ရှူစေးဘိုးကိုမြက်ခင်းမှာအိတ်ပြော်နေရင်မိမနှာဝါမှာတိတ်ပေးလိုက်တယ်ထိုခါရှူစေးဘိုးရဲ့ရှိစေးအမုံတွေကအလွန်အနှံ့ဆူလာတာကြောင့်မြက်ခင်းဘုံမှာအိတ်ပြော်နေတဲ့မိမဝါးကနဲ့တန်းပြီးထလာတယ်အိတ်ပြော်ရလန့်နေတဲ့ခါမှာဟဲ့ကျမဘယ်ကိုရောက်နေရလဲရှင်တို့ကဘယ်သူတွေလဲမင်းကလေးရောက်နေရကံတော်ကြီးဆောင်ပါလေမင်းကလေးကဘာဖြစ်လို့ကံတော်ကြီးဆောင်မှာအိတ်နေရလဲမိမသားတယောက်အတွက်ဒီလိုနေရာမျိုးမှာအလားအိတ်တာလူမြင်မကောင်းပါဘူးကွယ်အိုးကျမဘာဖြစ်လို့ကံတော်ကြီးဆောင်မှာအိတ်ရမှာလဲရှင်ကျမကသူများထုတ်ခတ်ပြီးသွားတာရှင်တို့မသိပဲပောက်ကြရရင်မပြောနဲ့ကျမနာမည်ကမခင်ကြီးလို့ခေါ်ပါတယ်ကျမလုံခဲ့ညာတလက်မှာညစာစားပြီးတော့ကားမမှုပြန်လာရင်လည်းကံတော်ကြီးဆောင်မှာလူတယောက်ကိုကားနဲ့တိုက်မိမလို့ဖြစ်လို့ကားရပ်ပြီးတော့ဆင်းကြည့်ရဒီလူလဲနေအောင်ထူပေးဖို့ကြိုးစားရင်လည်းကျမလည်းပဲစစ်ခနဲ့ဖြစ်သွားပြီးတော့ဘာမှမသိတော့အခုကျမတတိယလာတော့ကံတော်ကြီးဆောင်မျက်ခင်ပေါ်မှာအိပ်ပျော်နေတာရှက်ဖို့ကောင်းလိုက်တာရှင်ကျမအထူးဆန်းတစ်ခုလို့လူတွေဝိုင်းအောင်ကြည့်နေကြတာထို့ကအင်စပက်တာဦးပေါ့စာမက်ခင်ကြီးစကားကြတာအံ့ဩစရာပဲအမီမတိလူကားနဲ့တိုက်မိပြီးတော့ဒီလူပွေ့ချီဖို့ကြိုးစားရင်အိပ်ပျော်တယ်လို့မိမျောသွားတယ်လို့ဖြစ်သွားတယ်ပေါ့ဟုတ်တယ်ကျမအိမ်မတက်အိပ်ဆက်တဲ့မိမပါဒီလိုလူလည်းကောင်းမှအိပ်ပျော်နေရမဖြစ်နိုင်ဘူးစေးမိသွားတယ်လို့ဖြစ်မယ်မက်ခင်ကြီးရဲ့ကောက်ပြန်ရဖို့ကျို့တို့ပလိတ်တွေအမြန်ဆုံးကြိုးစားကြမယ်မက်ခင်ကြီးကိုအိပ်ပျော်အောင်လုပ်သွားတဲ့သူရဲ့တည်ရင်လည်းစုံစမ်းကြည့်ပါမယ်ထို့နောက်အင်စပက်တာဦးပေါ့စာကစပလင်မင်းအောင်နေထိုင်ရာကြောင်မြောင်းအိမ်ကိုထွက်လာလေရဲ့ထို့ကြောင့်စပလင်မင်းအောင်ကစာအုပ်ပုံရဲမှာခေါင်းနစ်နေလေရဲ့inspector ဦးပေါ့စာဆပ်ပလီမင်အောင်ကံတော်ကြီးဆောင်မှာအိပ်ပျော်နေတဲ့မက်ခင်ကြီးအကြောင်းပြောပြလိုက်တယ်ထိုးစမ်းတဲ့အကြောင်းပဲမက်ခင်ကြီးဆိုတဲ့အမျိုးသမီးနဲ့အတူညစာစာဘာလုပ်လဲဆိုတာဦးပေါ့စာစုံစမ်းကြည့်ကျိုးအထင်တော့မူကိန်းတစ်ခုဖြစ်တော့မယ်ထင်တယ် inspector ဦးပေါ့စာကောက်ဆောင်တဲ့ပလိတ်တွေကအင်းစိတ်ဘက်မှာမက်ခင်ကြီးရဲ့ကားကိုတွေ့ရတယ်ထိုကောက်မက်ခင်ကြီးစီကိုပြန်ပို့ဆောင်ပေးပြီးမက်ခင်ကြီးနဲ့ကလမညစာဆောင်သူစုံစမ်းကြည့်လေရမခင်ကြီးကထူထူကအင်းစိတ်ခွဲချက်မှနေရဲ့ကိုစောမှဖြစ်ကြောင်းသိလိုက်ရတယ်။အင်းစပတ်တော်ဦးပေါ့စာကအင်းစိတ်ခွဲချက်မှနေရဲ့စောမောင်ရဲ့အိမ်ကိုထွက်လာတယ်။ခြံရှိရောက်တော့တကားပိတ်ထားတယ်။ဦးပေါ့စာခြံတကောက်ကိုပတ်တာဖွင့်ပြီးခြံရဲ့ဝင်ခဲ့တယ်။ခြံဝါရောက်တဲ့အခါမှာကိုစောမောင်လို့အတန်ပြုတ်ကြည့်တယ်။လူတန်သူတန်မကြားတာကြောင့်အိမ်တကောက်တွန်းဖွင့်ပြီးတော့အေကန်းနဲ့ဝင်လာတယ်။
အပေါ်တက်ကိုလေကားအတိုင်းတက်ခဲ့ပြီးတော့အေကနဲ့မမြင်ရမြင်ခွင့်ကြောင့်မျက်လုံးပြူသွားတယ်။မကြမီအင်းစင်ခဝဲချင်ရှိကိုစောမောင်ရဲ့ချင်ရောပလိတ်တွေရောက်လာတယ်။ supplement အောင်ကလူတက်မှုဖြစ်ပေါ်ရအိမ်ထဲကရှေ့ရနေပြီးတော့ဥဆောင်ဝင်သွားတယ်။အင်ဂျီရဲ့အပေါ်တဲ့အကန်နဲ့ရှိကလထိုင်းပေါ်မှာလူတယောက်ရင်ဝမှာထားတရနဲ့တည်ဆုံးနေလေ။တေသူရဲ့ရှေ့မှာစပွဲရှိရှိပြီးစပွဲပေါ်မှာတော့တစ်တော်တည်းတချံကိုမြင်တွေ့ရတယ်။ supplement အောင်ဟာနေရာမှာချိတ်ဆွဲထားတဲ့အုပ်စုလိုက်ရိုက်ထားတဲ့ဓာတ်ပုံဖြုတ်ယူလိုက်တယ်။စစ်ဝတ်စုံတွေနဲ့ရိုက်ကူထားတဲ့အုပ်စုလိုက်ဓာတ်ပုံကြီးဖြစ်လေ။စပွဲကုန်အောင်ငုံမီရောရှာတယ်။ supplement အောင်ဟာအိမ်ပဝင်းကျုံကြည့်ရှုဖို့အိမ်ပေါ်ကနေစင်းသွားလေ။ခဏကြာတော့ပြန်ရောက်လာပြီး inspector ဥပောက်ဆောက်ကိုခေါ်ပြီးကျိုးကိုမခင်ကြီးနဲ့တွေ့ပြီပါနည်းနည်းတော့စိတ်မေးချင်ရှိလို့ပါဒိုးနာကိုစုံတော့ကြော်ရီကအင်စပက်တာဥပောက်ဆာနဲ့အတူအင်းစိတ်ခွဲကြံနေထွက်ခဲ့ကြတယ်လမ်းမှာစုံတော့ဥပုပ်ဦးကဘလို့တဲလွန်စားရရလဲကိုမင်းအောင်လူတက်သမားနဲ့တေးသူကအပေါ်တဲ့အိတ်ကန်ထဲမှာစကားပြောပြီးတော့တိုက်ခိုက်ကြတယ်ဒါမဲ့တေးသူကိုစုံးမောင်ကအယက်မူးနေတဲ့အတွက်မခုခံနိုင်ဘူးလူတက်သမားရဲ့ထားတဲ့ရံနဲ့တည်ဆုံးခဲ့တာပဲတေးသူကိုစုံးမောင်ကမဆူပူသေးမရစစ်ပြန်တယောက်ပဲနေရမှာရိုက်ထားတဲ့ဓားပုံတွေမှာကိုစောမောင်စုဝိစုံနဲ့မြင်တွေ့ရတယ်။လူတက်သမားကကားရှိနဲ့ရောက်လာပြီးတော့ကိုစောမောင်အလွယ်တက်ဖြစ်သွားတာ။ရန်ညွှန်းရစာတစ်ခုကြောင့်ဖြစ်လိမ့်မယ်။ဒီလူတက်မှုမှာအကျိုးစင်းစားလို့မရတာဇပွဲပေါ်ကတတ်တော်တီတချမ်းပဲ။တတ်တော်တီကတေသူကိုစောမောင်စားထားလား။မဟုတ်ဘူးတတ်တော်တီကတရားခံယူလာတာဖြစ်တယ်။တရားခံကတတ်တော်တီတချမ်းကိုဓာတ်နဲ့ခွဲပြီးတော့ကိုစောမောင်ရဲ့အရှိမှာပဲစားသွားတာ။ဇပွဲကုန်အောင်မှာတတ်တော်တီအစီလေးကိုစားပြီးတော့ထွေးထုတ်ထားတယ်။တရားခန့်နည်းနည်းရမဟုတ်ဘူးနော်။ရန်သူရှိမှတော့မှတတော်တည်စားနိုင်တယ်။တော်တော်ရဲပြီးတော့သွေးအေးပုံရတယ်။စုံတော့ကြော်ရရာဥပေါဆိုင်လမ်းညွန်မှုနဲ့ကံတော်လေးဘက်ကိုရောက်လာတယ်။အိမ်တဲအရဲ့နံဘက်ကိုကြည့်ပြီးအင်စပက်တာဥပေါဆာကလိမ့်စာအရာတော့မခင့်ကြည့်နေတာဒီလိမ့်စာပဲ။ဒါကြောင့်ကားပေါ်ဆင်ပြီးအိမ်ထဲဝင်သွားလေရာရွှေချိုးပြီးခါစားအလာကြီးလာနေရဲ့မခင့်ကြည့်ကိုမြင်လိုက်ရတယ်။ supplement အောင်ပါမခင့်ကြည့်ကိုစမေးတယ်မရှိသေးပဲခြံဝန်းထဲမှာရထားတဲ့ချစ်ကောက်ကိုတွားရောက်ကြည့်ရှုလေးတယ်။ညာကိုစောမောင်တက်ခဲလူတက်တမှာမခင်ကြီးရဲ့ကားနဲ့လာတာဗျ။ဥပေါ်ဦးကမျက်လုံးပြူးသွားပြီ။ဟမ်ဒါဆိုကိုစောမောင်တက်တာမခင်ကြီးလား။မခင်ကြီးတက်တာတော့မဟုတ်ဘူး။မခင်ကြီးကလူတက်တမရဲ့တစားခံဖြစ်သွားတာ။ထို့နောက်ဆပ်လင်းမင်းအောင်လို့လည်းအိမ်ထဲဝင်လာတယ်။မခင်ကြီးကတော့အေကန်ထဲမှာကော်ဖီနဲ့မုန့်တွေကိုပြင်ဆင်ပြီးတော့စောက်ကြူနေလေတယ်။ကိုစောမောင်လွန်ခဲ့တဲ့ညတည်ဆုံးသွားတဲ့အတွက်မခင်ကြီးကိုမိကွန်းနည်းနည်းလောက်မေးချင်လို့ပါမခင်ကြီးနဲ့ကိုစောမောင်ဖေတော့ကရင်းနှီးခဲ့ရတယ်မကြသေးပါဘူးသုံးလေးလလောက်ပဲရှိုံပဲထင်တယ်ကျမတို့နှစ်ယောက်ကကလပ်မှာပဲတွေ့တာပါကိုစောမောင်ကမန္တလေးကဆက်လက်ခုပါရှိရင်ဒါလို့သိကြတယ်ငွေကြေးတော့ကျွေးဝချမ်းသာပုံရတယ်ကျမသူ့ရဲ့နောက်ကြောင်းတော့အသိမသိပါဘူးမခင်ကြီးကဘလို့တွေးဆောင်လေးရှိလဲကျမတို့ကစနေနေ့ညနေတိုင်းတနေရာမှာချိန်မီတွေ့လို့ရှိပါတယ်လုံခဲ့ညကသူနဲ့တွေ့ပြီးတော့ညစာစားရဲပြီးတော့ကိုစောမောင်ကိုချစ်ကနဲ့ကျမကိုယ်တိုင်မောင်းပြီးတော့အိမ်ကိုလိုက်ပို့ပေးခဲ့တာကိုစောမောင်ရဲ့ထူးခြားချက်ကငွေကြေးပေါပေါတီတီသုံးဆွဲနိုင်မိမယ်ကိုပန်ကားမရှိဘူးကားလည်းမမောင်းတတ်ဘူးရန်ကုန်ကတထေးနဲ့ကွာခြားချက်ပေါ့ရှင်ဒါဆိုရင်တော့ကျုပ်တို့ဆက်မေးစရာမရှိတော့ပါဘူးအမန်တို့ပြောတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောပြီးမခင်ကြီးအရာထွက်လာလေတယ်ထို့နောက်အင်စပက်တာဦးပေါ့ဆာကိုတောင်မွေအိမ်ကိုပို့ဆောင်ပေးပြီးတော့ပြန်လာခဲ့တယ်ပြန်လဲမှာဥပေါ်အိုးကမခင်ကြီးနဲ့ပတ်သက်ပြီးတော့ဘလို့တဲလွန်စားရလဲကိုမင်းအောင်ဥပေါ့ဆာစီကမခင်ကြီးအကြောင်းကြားပြီးကြတဲ့ကရှင်ကုံမှာဂျင်းလို့တင်စားရမယ်လူမိုက်မောင်အုံးစီမှာစုံစမ်းကြည့်တော့မခင်စီကအထက်တန်းစားပိုင်းလုံးမှဆိုတာသိလိုက်ရတယ်မခင်ကြီးကကလားဆောင်ဝင်တရားကိုပိုင်းလိုက်တာအိမ်နဲ့ကောင်ပိုင်းသွားတာပြီးတော့မျိုးပိုင်းတရားနဲ့လည်းမလွတ်ဘူးတဲ့နောက်ဆုံးတော့အလုတ်ကံမမဲရမရှိပြီမဲ့ငွေကြေးပြည့်လဲတဲ့ကိုစောမောင်နဲ့တွဲတော်တာပေါ့တရားခန့်ကိုစောမောင်ကိုစကြရဏကြံစီသွားတာသူကကိုစောမောင်ရဲ့လှုပ်ရှားမှုကိုအသေးစိတ်စောင့်ကြည့်နေတာကြားပြီးကိုစောမောင်မခင်ကြီးနဲ့တွေ့တာကိုလည်းသိတယ်ဒါကြောင့်မခင်ကြီးကံတော်လေးကိုအပြန်လဲမှာကံတော်ရဲ့ဆောင်ပြီးကားတိုက်လို့ထိသွားတဲ့တံတန်းမျိုးဖမ်းလိုက်တာမခင်ကြီးကားပေါ်ဆင်းတဲ့အခါမှာမိမျောတော့အောင်လို့အကျောကပညာတံမျိုးနဲ့လှုပ်ခဲတာဖြစ်လိမ့်မယ်ဒါကြောင့်မခင်ကြီးကမနှမိုးစစ်စစ်လေးနဲ့ဒီအိမ်မောကြနေရပေါ့တရားခန့်မခင်ကြီးရဲ့ချစ်ကောင်ဟန်မပြတ်မောင်းပြီးလူတက်မှုကိုကျူးလွန်ခဲ့တာဒီအမွာရိုးရှင်းပေမဲ့လူတက်တရားခံဘလို့လူမျိုးလဲဆိုတော့ခမန်းလို့မရဘူး။သူကမခင်ကြီးရဲ့ကောင်ကိုလူတက်မှုဖြစ်တဲ့အချိန်မှာတုံးခဲ့တာ။ဒီလိုအတုံးပြူတာကိုစောမောင်ရဲ့အိမ်နဲ့အလွယ်ဝင်လို့ရအောင်ပြည့်ရဲတုံးတာဖြစ်နိုင်တယ်။ကိုစောမောင်ကအရက်တော့ရင်မခင်ကြီးပြန်လာမယ်ထင်ပြီးအိမ်ပေါ်တက်မှာစောင့်ကြုံနေခဲ့တာ။ဒီအချိန်မှာတရားခံကကိုစောမောင်ရဲ့အိမ်နဲ့အလွယ်ဝင်သွားပြီးတော့
ူနဲ့အတူတက်တော်တီလည်းပါပါတယ်။တရားခန့်ကိုစောမောင်မတက်မီမှာတက်တော်ယူခွဲစားပြီးရောမှာအနာယူသွားတာပဲ။ကိုစောမောင်အရက်မူနေတဲ့အတွက်ရှင်သူမခုခံခဲ့ဘူး။ဘာပဲဖြစ်ဖြစ်တရားခန့်ကကျုပ်လက်ကပြေးမလွတ်တော့ပါဘူး။နောက်တနေ့ထုတ်သတင်းစာတွေမှာတော့ကန်တော်ကြီးဆောင်မှာအိပ်ပျော်နေတဲ့မိမလာတယောက်နဲ့လူတက်မှုဆက်ဆက်နေရဆိုကောင်းစင်နဲ့သတင်းစာတွေရေးသားကြလေရဲ့။ခုနောက်စိုးတော့ကြော်ရီကဆပ်လင်းမင်းအောင်အိမ်ကိုသွားတော့အိမ်မှာမခင်ကြီးကိုတွေ့လိုက်ရတယ်။တရင်စားရဖက်ပြီးအိမ်နီးနာချင်းတွေရလဲကျမမေဘူးကြိုးစားနေရ။စီဟန်တရားစိုးတော့တွေရလဲမနဲ့မိုးလင်းတာနဲ့ကျမအင်ရှင်ရနေစောင့်နေရ။အဲဒါကြောင့်အိမ်နောက်ပောက်ကနေပြေးလာရတာပါ။ထို့ခါဆပ်လင်းမင်းအောင်ကမခင်ကြီးရန်ကုန်မြို့မှာမနေဘဲနဲ့မေမျိုးပြင်ဦးလူဘက်ကိုသွားပြီးတော့ရှောင်းမိုးတိုက်တွန်းရမယ်။ထို့နောက်သူမကိုခေါ်ပြီးတော့ကုန်းကျင်ဘူတာကိုလိုက်ပို့ပေးလေရဲ့။မင်္ဂလာတော်ကအင်္ဂလိပ်စစ်တပ်မော်ကွန်းရုံသွားရအောင်လောလောဆယ်တော့လူတက်မှုဖြစ်တဲ့အိမ်ကိုအရင်သွားရမယ်မက်ကင်ဂျီကိုကုန်းကျစရိတ်တိုင်းမှာချပေးပြီးရင်တော့စပလင်းမင်းအောင်ကပြောလေရလူတက်မှုကအင်္ဂလိပ်စစ်တပ်နဲ့ပတ်သက်နေလို့လားကိုမရတည်ဆုံးသွားတဲ့ကိုစိုးမောင်ကမဆိုပိုတေးမီးယားစစ်ပြန်တရမနေ့ကကိုစိုးမောင်ရဲ့အိမ်ခံမှာချိတ်ထားတဲ့အုပ်စုလိုက်တဲ့ပုံမှာကိုစိုးမောင်ကိုလည်းတွေ့ရလေဒီတပ်ပုံကမဆိုပိုတေးမီးယားစစ်မြေပြင်ကိုစစ်ကြီးကနေမှာရိုက်ထားတဲ့အမတ်တရတပ်ပုံညာတော့တတိကြကြကြည့်လိုက်တော့ထပ်ပုံရဲ့ထောင်မှာခြောက်ကြိုက်ထားလို့စုပ်ပြဲနေရဆိုမဟုတ်ဘူးခြောက်ကြိုက်တဲ့နေရာမှာရှိရဲ့စစ်သားတယောက်ရဲ့ပုံစုပ်ဖြဲထားတာကျုပ်အထင်တော့ထပ်ပုံစုပ်ဖြဲထားတဲ့သူကလူသက်သမားပဲခဏကြာတော့မောင်းလာတဲ့ကားလေးကအင်းစစ်ခွဲချက်ရှိကိုစုံမောင်ရဲ့အိမ်ကိုရောက်လာလေတယ်ကိုစုံမောင်အင်းရှိရောက်တဲ့အခါမှာစုံတော့ဥပုံကအမှုစွန့်ဝင်စားတယ်မရှိရကြအိမ်အောက်မှာပဲစောက်ကြံနေတယ်စပလင်းမင်းအောက်တယောက်တည်းအိမ်ပေါ်ကိုတက်သွားလေရဲ့ခဏကြာတော့ပြန်ရောက်လာတယ်ကျုပ်ထင်တာတေးချသွားပြီအိမ်ရဲ့အခန်းထောက်ကဘီယိုရဲ့အောက်မှာဓာတ်ပုံထောက်ကလေးကိုစုပ်ပြေထားတာတွေ့ရတယ်ဒါပေမဲ့ဓာတ်ပုံကတစားစီဖြစ်သွားလို့တရားခန်းရုပ်ကိုတော့ဆက်ဆက်ကြည့်လို့မတက်နိုင်တော့မင်္ဂလာတော့အင်္ဂလိပ်စစ်တပ်ကိုပဲတွားကြမယ်အဲ့လိုနဲ့ဆပ်လင်းမင်းအောင်တို့ကလေးမင်္ဂလာတော့ရောက်တဲ့အခါမှာစစ်တပ်ကိတ်မှာ CID ရဆုံတော့ကတ်တွေပြပြီးတော့ဝင်ရောက်ခဲ့လေတယ်ဆပ်လင်းမင်းအောင်ကအဆောက်အုံတစ်ခုရှိကိုမောင်းပြီးဥပ္ပဦးရလူစုကိုကားနာမှာဆောက်ကမျိုးသူတယောက်တည်းဝင်သွားတယ်ခဏကြာတော့ပြန်ထွက်လာပြီကျွန်တော်တည်းကကပတိန်ရစ်ချက်ကရန်ကုန်နဲ့ကိုရောက်နေတယ်ခဏဆောက်လိုက်ရအောင်စုံတော့ကြော်တစုလဲစစ်တပ်တနေရာရှိစစ်သားတွေကိုကိုကံပညာသင်ပေးနေနေရတွားရောက်ကြည့်ရှုကြလေထိုနေရာကအာကစားရုံတရုံဖြစ်ပြီးညနေပြူစစ်သား၁၀ရောက်ဝင်ခြင်းနဲ့အရှိတိုင်းသာဂျပန်ဆရာတယောက်ကိုတွေ့ရှိရတယ်ဂျပန်ဆရာကတိုင်းဝတ်စုံဝတ်ထားပြီးစစ်သားတွေတယောက်ပြီးတယောက်ချုံနောင်ပြီးကန်ပေါက်တဲ့လေးကျင်ကန်ကိုပြုတ်လုတ်ပေးလိရယ်သူတို့ဘာလေးကျင်နေရလဲကိုမင်တို့တက်တာတွေကိုဂျပန်နိုင်ငံပညာသင်ပေးနေတာဂျပန်ဆရာကလူတော်တယောက်ပဲထို့နောက်ဂျပန်ဆရာလေးကျင်နာကိုရန်နာပြီးအရှိန်ကိုခန့်ပညာနဲ့ပတ်သက်တဲ့ဗဟုသုတတွေကိုပြောပြလိရယ်ခဏကြာတော့ဆပ်လီမန့်အော်ရဲ့မိတ်ဆွေကပတိန်ရစ်ချက်ရောက်ရှိပြီးတော့ကပတိန်ရစ်ချက်ကရုံကန်းနဲ့ခေါ်ဆောင်သွားပြီးဖော်ယူစွာနဲ့အိတ်ခံလေရဲ့ထို့နောက်ဆပ်လင်းမင်းအောင်ကသူနဲ့အတူယူဆောင်လာတဲ့မဆိုပိုတေးမီးယားစစ်တီတစုရဲ့ဓာတ်ပုံကိုပြပြီးဒီဓာတ်ပုံမျိုးခမည်းစီမှာရှိမယ်ထင်တယ်မဆိုပိုတေးမီးယားနဲ့ပတ်သက်တယ်ဆိုရင်တော့ရှိလိမ့်မယ်ခဏလောက်ဆောင်ပါစစ်တီတယောက်ကိုခေါ်ပြီးအကျိုးအကြောင်းပြောပြီးဓာတ်ပုံကိုရှာခိုင်းလေရဲ့ခဏကြာတော့စစ်သားပြန်ရောက်လာပြီးကပတိန်ရစ်ချက်ရဲ့လက်ကိုဓာတ်ပုံတစ်ပုံအပ်လေရဲ့ဆပ်လင်းမင်းအောင်ကတောက်ဘက်ဆုံးမှာထိုင်နေတဲ့စစ်တီရဲ့အကြောင်းသူ့လူကြောင့်ပြောလေရာဓပုံရှာပေးတဲ့စစ်သားအခန်းထဲကပြန်ထွက်သွားပြီးခဏကြာတော့ပြန်ရောက်လာတယ်။စာရွက်တစ်ရွက်ကိုယူဆောင်လာပြီးစာရွက်မှာဆပ်လင်းမင်းအောင်သူ့လူရဲ့အချက်တွေကိုရေးသားထားတယ်။ဓပုံရဲ့တောက်ဘက်ဆုံးမှာထိုင်နေတဲ့စစ်သားရဲ့အမည်မှာရမ်ဘိုဖြစ်ပြီးမြန်မာပြည်အရှိမျောက်ဆုံးမှာနေထိုင်တဲ့တာအိုမျိုးနွယ်ဝင်ဖြစ်လေရဲ့ရမ်ဘိုကမဆိုပိုတေးမီးယားစစ်မြေပြင်မှာတာဝန်ထမ်းဆောင်ရာနဲ့အိန္ဒိယကိုရောက်ရှိပြီးအထက်အရာရှိရဲ့အမိတ်မနာခံမှုကြောင့်စစ်ခုံရုံတွင်စစ်ဆေးပြီးထောင်ဒဏ်တစ်နှစ်ကြာခံခဲ့ရပြီးစစ်တပ်ကထုတ်ပယ်ခံရတယ်လို့ဆိုတယ်။ရမ်ဘိုနဲ့အတူအမိတ်မနာခံမှုကြောင့်ထုတ်ပယ်ခံရတဲ့မြန်မာစစ်သားတအုပ်ရဲ့အမည်မှာစောမောင်းလို့တည်လိုက်ရတယ်။ Supplement အောင်တည်လို့တဲ့အချက်လက်တွေကိုရှာပေးတဲ့ကပတိန်ရစ်ချက်ကိုကျေးဇူးတင်ကြောင်းပြောပြီးမင်္ဂလာစစ်တပ်ကပြန်လာခဲ့တယ်။အင်းစင်ခဝဲကျန်လူတက်မှုနဲ့ပတ်သက်ပြီးရောသတင်းစာတွေမှာမပြတ်ဖော်ပြကြလေရဲ့CID ရှိစုံတော့မင်းရခဝဲကျက်လူတက်မှုဒီနေ့ထိမဖော်ပြနိုင်တာကြောင့်စုံတော့တွေကိုစူပူကျိမ်းမောင်းတယ်စုံတော့ကိုစိန်မြင့်ကိုတင်လစတဲ့အစွမ်းဆမရှိတဲ့စုံတော့တွေကမင်းကြီးကိုတရားကအမြဲဆုံးဖမ်းပေးမှဖြစ်ကြောင့်ဂတိလိုင်လိုင်းပေးလေတယ်ဒါမဲ့ဒ
ဒီနေ့တိတရားခံဖမ်းမပေးနိုင်တာကြောင့်စုံတော့မေးရစူပူချိန်မောက်လေတနေ့စပလင်းမင်းအောင်ဟာ CNDO ရောက်နေတဲ့ IP အောင်တင်တဲ့စုံတော့ဥပုပ်ကိုကြောင်မြောင်းအိမ်ရောက်ဖုန်းဆက်ပြီးတော့ခေါ်တယ်။ဒါကြောင့်ကြောင်မြောင်းကိုထွက်လာကြလေတယ်။စပလင်းမင်းအောင်အိမ်ရောက်တဲ့အခါမှာမော်ဘီမျိုးပဲခဏတော်မယ်ခင်ဗျားတို့အားတယ်မို့လား။ကိုမင်းအောင်အတွက်ဆိုရင်လေစုံတော့ညမှာမအားဘူးဆိုတာမရှိစေရဘူး။စပလင်းမင်းအောင်ဟာမော်ဘီမျိုးကိုယ်တိုင်မောင်းပြီးတော့လန်ခီးမှာမော်ဘီမျိုးစုံမှာစာမူနာဆိုတဲ့တိုင်းရင်းသားအမျိုးသမီးရှိရယ်။ဒေါ်စာမူနာဟာမြမပြည်အနဲ့လဲ့သွားလာရင်မိဘမဲ့တိုင်းရင်းသားလေးတွေကိုမော်ဘီချမ်းယိုခေါ်ပြီးတော့ကျွေးမွေးပြုစုထားတာ။အဲ့ဒီကလေးတွေရဲ့ဒလေးဆိုင်တွေကိုတွားလေလာမလို့။စပလင်းမင်းအောင်ဟာမော်ဘီမျိုးရောက်တဲ့အခါမှာမျိုးစုံရှိချမ်းယိုတွားလာခဲ့တယ်။မျိုးစုံချမ်းကြီးမှာဒေါ်စာမူနာဆိုတဲ့အမျိုးသမီးရဲ့တိုင်းရင်းသားကလေးငယ်တွေဂေဟာကိုရောက်ခဲ့တယ်။စပလင်းမင်းအောင်ဟာဒေါ်စာမူနာနဲ့ခဏစကားပြောပြီးရင်တော့ဒေါ်စာမူနာရဲ့တိုင်းရင်းသားကေရမှာရောက်ရှိနေတဲ့တောင်ဦးလူပြိုကလေးငယ်၃ယောက်ကိုကြည့်ရှုလို့ကြောင်းပြောလေတယ်။ဆရာတို့ကလေးနဲ့ပတ်သက်ပြီးတော့အကြံတစ်ခုပေးချင်ပါတယ်။လောလောဆယ်တောင်ဦးကလေးငယ၃ယောက်စော့ကစားနေရအောင်မသိမသာအကဲခတ်ကြည့်ပါလားလို့ဒေါ်စာမူကအကြံပြုတယ်။ဆရာမရဲ့အကြံဉာဏ်သိကောင်းပါတယ်။ထို့ကဒေါ်စာမူနာဟာစပလင်းမင်းအောင်နဲ့ဥပုပ်ဦးကိုတိုင်းတာကေရရဲ့အနောက်ဖက်မိဖို့ဆောင်ကိုခေါ်ဆောင်သွားတယ်။မိဖို့ဆောင်ရောက်တဲ့အခါမှာဖြတိပေါက်တစ်ချက်ကိုမသိမသာဟလိုက်ပြီးမိဖို့ဆောင်နောက်ကတရုတ်စကားပြောင်းမှာစော့ကစားနေတာတောက်ဦးကလေးငယ်တွေပဲ။ Supplement အောင်ကချစ်စပွဲကလေးငယ်၃ယောက်စော့ကစားပေါ်မသိမသာစောင့်ကြည့်လေတယ်။ကလေးငယ်၃ယောက်အနက်တယောက်မှ main ကလေးဖြစ်ပြီးကျန်တဲ့ယောက်ကတော့ယောက်ျားလေးနှစ်ယောက်ဖြစ်တယ်။ကလေးငယ်၃ယောက်ကပုံမြင်စစံကစားနေတဲ့ခုကိုကစားနေပုံရတယ်။တောက်ဦးယောက်ျားလေးတယောက်က main ကလေးကိုတုံးနဲ့ရိုင်းနှက်တဲ့အမူအရာပြုလုပ်တဲ့အခါမှာမင်းကလေးကမြေပေါ်မှာလဲကျသွားတယ်။မင်းကလေးကိုတုံးနဲ့ရိုင်းနှက်တဲ့တောက်ကလေးငယ်ထွက်ခွာလာတဲ့အခါမှာကျန်တဲ့တောက်ကလေးငယ်ကလဲကျနေတဲ့မင်းကလေးရဲ့နာမှာဒူထောက်ထိုင်ချပြီးလက်သီးဆုပ်ပြီးအန်ကျိတ်တဲ့အမူအရာလုပ်ပြတယ်။ငိုဟန်လဲပြုလုပ်လေတယ်။ထို့နောက်တောက်ကလေးကတုံးနဲ့ရိုက်သွားတဲ့ကလေးငယ်ကိုလိုက်လျှောက်ပေါ်ရန်ပြုလေတယ်။သူတို့ရဲ့အမူအရာကိုကြည့်ပြီးဥပုပ်ဝီယာကလေးတွေကစားနေတာထူးကြတယ်နော်ပြဆက်ဆန်တယ်လို့ပဲမြမကလေးတွေကစားနေနေလဲမတူကလေးငယ်နှစ်ယောက်ကတရုတ်စကားပြန်အောင်မှာတွားရောက်တွေ့ဆုံကြတယ်အဲ့လိုတွေ့ဆုံပြီးနားမလည်တဲ့ဘာသာစကားနဲ့တယောက်နဲ့တယောက်ပြောဆိုကြတယ်အဲ့လိုပြောရင်မင်းကလေးအတွက်ငိုရိုးတဲ့ကလေးငယ်ကအင်ဂျီအိတ်ထဲကတက်တော်တီတလောစက္ကနင်ဆွဲထုတ်လိုက်တယ်ထို့နောက်အိတ်ထဲကမောင်းချတာငယ်ကိုထုတ်ပြီးတက်တော်တီကိုတချမ်းချမ်းလိုက်တယ်စပလင်းမင်းအောင်စိတ်ဝင်စားကြည့်လိုက်တယ်အဲ့လိုကြည့်နေစမှာကလေးငယ်ကတက်တော်တီကိုတကြွကြွဝါးစားပြီးအစိတ်တွေကိုထွေးထုတ်လိုက်တယ်။ပြီးရင်တော့ထုတ်ကင်ထားတဲ့လက်နဲ့အပြန်အလှန်ထိုးကျက်ဟန်ပြူကြတယ်။ထိုးကျက်ပြီးထုတ်ကင်ထားတဲ့ကလေးငယ်ကမြေပေါ်တေဆုံးဟန်တေယုတ်ဆောင်လေ။ထိုးကအနိုင်ရသွားတဲ့ကလေးငယ်ကလဲနေကလေးငယ်ရှင်ဘက်ပေါ်ကြံရှိတဲ့တက်တော်ကြီးတချမ်းကိုအလေးနဲ့အမူအရာနဲ့တင်လိုက်တယ်။ထိုးကစပလင်းမင်းအောင်ဟာတက်တော်ကြီးတချမ်းအကြောင်းသိပြီပြုတကယ်တော့တက်တော်ကြီးတချမ်းချမ်းပြီးတကယ်ကြံတဲ့တချမ်းကိုတော့ရှင်သူရဲ့ကိုခန္ဓာပေါ်မှာစူတောင်းမိတင်ထားလိုက်တာဒီအကြောင်းတွေကိုတောက်ဦးကလေးငယ်တွေမေးကြည့်ဖို့ကောင်းတယ်ဒါပေမဲ့ကလေးငယ်တွေကမြန်မာစကားနားမလဲတဲ့အတွက်မေးမြန်းလို့မရဘူးထို့နောက်စပလင်းမင်းအောင်ဟာစုတို့ပြန်ကြမယ်ဒီအမှုမှာတက်တော်တည်နဲ့ပတ်သက်တဲ့လိုအပ်ချက်ကိုသိရပြီကလေးငယ်ရေးစီကဒီထက်ပိုပြီးတော့သိရတော့မယ်မထင်ဘူးထို့နောက်မှာတော့ဆီယာမိုင်းစာမူးနာကိုနှုတ်ဆက်ပြီးတိုင်းသားကလေးငယ်တွေအတွက်ငွေအနှဲငယ်လူရမ်းမီပြန်လာလေရယ်စပလင်းမင်းအောင်ကကားမောင်းရင်လူတက်မှုကထင်တာထက်ပိုပြီးတော့လေးနဲ့သွားပြီးရမ်ဘိုးဆိုတဲ့ပုဂ္ဂိုလ်ကရှင်သူရိုးရပုံစံတိုင်းကလစားချီတိုက်ခိုက်သွားတာဒီအမှုမှာကွင်းဆက်တစ်ခုကတော့ပြက်ကျန်တယ်ကွင်းဆက်ကိုရပြီဆိုရင်တော့ဖမ်းမိမှာပါကျိုးတော့အချိန်တော့နည်းနည်းဆောင်ရမယ်တက်တော်တီတချမ်းနဲ့ပတ်သက်တဲ့ဒဏ္ဍာရီတစ်ခုတော့ရှိပုံရတယ်တက်တော်တီကအတော်ရှိကြတဲ့အသည့်တစ်မျိုးပဲခရစ်တော်မပေါ်မီကလေးကတက်တော်တီရှိရာဂရိစာဆိုပြီးဟိုးမရဲ့ကြပြားထဲမှာတက်တော်တီပါတယ်ဆိုတော့အဲ့ဒီခက်ကလေးကရှိပုံရတယ်။ယောမစာပေထဲမှာလည်းတက်တော်တီအကြောင်းပါတယ်ဆိုတော့ယောမတွေလည်းစားခဲ့ပုံရတယ်။ထို့ကအိုင်ပီအောင်တော့ဟာကျုပ်ကလေတက်တော်တီကိုအသားကျန်တဲ့အတွက်ပန်းသီးလောက်တောင်မကြိုက်ဘူး။ဥပိုလ်ဦးရတော့ကြိုက်ရင်ကြိုက်မယ်လို့ပြောလိုက်လေတော့တယ်။အဲ့လိုနဲ့တက်တော်တီတချမ်းအမှုမဖော်ထုတ်နိုင်လို့အင်းစီဆိုင်တွေမသွားပဲတရုတ်တန်းရှိလောင်ကစားဝိုင်းတွေမှာပဲအချိန်ဖြုံးနေလေရဲ့။ကံကောင်းလို့အိုင်ပီအောင်တော်နဲ့ဥပုံကလောင်ကစားဝိုင်းတွေမှာနှီးစဉ်ရဆက်နိုင်ပွဲဆက်ပြီးတော့ပွားပေါက်တိုးနေလေတယ်။ထိုချိန်မှာပဲစပလင်းမင်းအောင်ရဲ့တပည့်လေးတယောက်ကဥပုံဦးတို့ရောက်နေတဲ့ဟိုတယ်ကိုရောက်လာပြီးတော့စတဲ့ဆောင်ထိတ်လိုက်လေတယ်။စပလင်းမင်းအောင်ကစာထဲမှာအိုင်ပီ
တတော်တည်တချမ်းအမှုနဲ့ပတ်သက်ပြီးတဲလွန်စားရှာဖို့ဒီနေ့ညနေလာခဲ့။လောင်ကစားဝိုင်းမှာနိုင်ပွဲတွေဆက်နေရမှာကိုမင်းအောင်ရဲ့စာရောက်ပြီးချင်းအစားပြီးရှုံးချီရှုံးလျော်တယ်။နောက်ဆုံးနိုင်သမျှငွေအားလုံးတက်တက်ဆင်အောင်ကုန်သွားလေရဲ့။စိုးတော့ဥပ္ပိုလ်ဦးရမိမိနိုင်တိုင်းငွေထုတ်ချီကိုနှမျောတက်တာပုံနဲ့ကြည်ပြီးကျွေတလက်ကြွတ်တော်ဆိုတာဒီလိုပါပဲလား။နောက်ဆုံးတော့ကျုပ်တို့ကလောင်ကစားနဲ့အကျိုးမပေးဘူး။စုံတော့ကစုံတော့လောက်တာပဲကောင်းပါရဲ့။အဲ့လိုနဲ့ဥပ္ပိုလ်ဦးတို့လည်းပါသမျှငွေကိုကုန်သွားတာကြောင့်တရုတ်တန်းချင်းဝိုင်းတွေကဆပ်ပလီမင့်အောင်အိမ်ကိုပြန်လာခဲ့လေတယ်။ဆပ်ပလီမင့်အောင်ကအသင်းဆောင်နေပြီးတော့ကားပေါ်ကိုတက်ပြီးကန်တော်ရီမှာဒီနေ့ညနေကန်တော်ရီနဲ့ကနေဒီကျောင်းမှာတာအုပ်လူမျိုးတွေရဲ့မိတ်ဆွေစာပွဲရှိရဲ။အဲ့ဒီမှာပျော်ပွဲရှင်ပွဲတွေလည်းရှိရကြတယ်။တရားခဏပတ်သက်တဲ့တင်းလုံစာရနိုင်တယ်။အဲ့လိုနဲ့ကန်တော်ရီရောက်လာတယ်။ကန်တော်ရီရောက်နေပြီးတော့တရားခဏကိုဘယ်လိုရှာမှာလဲ။ဆပ်ပလီမင့်အောင်ကကနေဒီကျုံတော့ဝိုက်ရှိရထားတဲ့ကားအချို့ကြည့်ပြီးကျုံတော့ကျုံကဲယူနေပြင်းတဲ့ဘက်ကတာအုပ်လူမျိုးတွေရောက်လာပြီးကနေဒီကျုံမှာမိတ်ဆွေဆောင်ပွဲလုပ်မှာဒီတဲ့တွင်ကိုကျုံရဲ့တပိကျော်နင်းကြလေးယူစီရရတာတကယ်တော့ကျုံတပိလေးတွေကကျုံအတွက်ပလိတွေထတာတန်ဖိုးရှိရာဆပ်ပလီမင့်အောင်ကရန်ကုန်မြို့ရဲ့ရှိကုန်းရဆက်လက်စားရပစ္စည်းကိုရောင်းတဲ့လူငယ်လေးတွေကိုမုတ်ဖိုးပေးပြီးတင်ရယူလေးရှိရဲထို့လူငယ်လေးတွေကိုဆပ်ပလီမင့်အောင်ကဂျပန်နင်းကြတွေနဲ့တင်စားပေးနင်းကြလေးပြီလို့ခေါ်ဆိုလေးရှိတယ်။ဆပ်ပလီမင့်အောင်ဟာကနေဒီကျွန်းအပဝါရောက်တဲ့အခါမှာကိုယ်ရဆက်လက်ရောင်းတဲ့လူငယ်လေးတယောက်နာကိုကပ်ပြီးတီးတိုးမှာကြနေလေရဲ့။ကနေဒီကျွန်းတနေရာမှာဇပွဲဝိုင်းတွေခင်းကျင်းထားပြီးတောင်လူမျိုးဖြစ်ဟန်တူတူတွေရှိနေကြတယ်။ချုံမော်လာပါတဲ့တောင်အမျိုးသမီးငယ်လေးတယောက်ကကိုမင်းအောင်တို့ဖော်ယူတဲ့အမူအရာနဲ့ဇပွဲတစ်လုံးစီကိုခေါ်ဆောင်သွားလေရဲ့။မင်းကလေးကအေးစိတ်ထားမိရောစားတော့ဖွေရတော့တုံးဆောင်ပါရှင်။စင်မြင့်မှာကျမတို့လူမျိုးတွေရဲ့ရိုးရအကဖြောပြေးပါမယ်။ကောက်ပွဲပြီးရင်ရိုးရပြတ်ဆက်တဲ့ပုံလဲတင်ဆက်ဖို့စီစဉ်ထားပါတယ်။မိမလာလေးကပြောပြီးတော့ထွက်သွားလေရဲ့။ဆပ်ပလီမင့်အောင်ကတောင်လူမျိုးတွေကိုတယောက်ပြီးတယောက်အကဲခတ်ကြည့်ရဲ့။ဥပ္ပောဦးကတောင်ဦးရိုးရအစားအစာတွေကိုနှစ်ချိုက်စွာစားတော့နေလေရဲ့။စင်မြင့်စီကတောင်အကတွေကိုတပုတ်ဝီးတပုတ်ဖြောပြေးနေလေရဲ့။တောင်လူမျိုးအဖိုးကြီးတယောက်နဲ့ရစေပေါ်တက်ပြီးတော့စကားပြောကြတယ်။ခဏကြာတော့တောင်လူမျိုးတွေပါဝင်တဲ့ပြဆက်ကိုကပြလေရောတယ်။ထို့အချိန်မှာစပွဲဝိုင်းကိုရှီမွန်ပုံရတဲ့တောင်လူကြီးတယောက်ရောက်လာပြီးတော့အဲ့တယ်ရီထင်တယ်။တောင်ရင်ကျင်းမှုစိတ်ဝင်စားလို့လာပြီးတော့လေ့လာလား။ဟုတ်ပါတယ်။တောင်လီကျင်းမှုလေ့လာချင်တာနဲ့ဝင်လာတာပါ။မြန်မာပြည်ကတိုင်းဒေသအစုရဲ့ရင်ကျင်းမှုတွေနဲ့နှီးဆက်ပြီးတော့အတော်လေးတူညီရယ်နော်။ဟုတ်ပါတယ်။ကျုပ်တို့တောင်အိုကအလွန်နဲ့လူနဲ့ဆိုပါဒါကြောင့်တိုင်းတိုင်းရင်ကျင်းမှုတွေစိတ်ဝင်နေရဖြစ်လိမ့်မယ်ဒါမဲ့ဒီနေ့ပြဿက်ကနေတတော်တီပုံမြင်ဆွေပြဿက်ကကျုပ်တို့တောင်အိုရဲ့ရိုးရရင်ကျင်းမှုအစ်စ်ပါဇလန်းနမဲလေးကစိတ်ဝင်စားဖို့ကောင်းတယ်နော်ဒါဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာတောင်အိုလူမျိုးတွေကြားမှာရှိတဲ့ဌာနာကြီးတစ်ပုဒ်ပါတောင်အိုလူမျိုးတွေစောက်ရှောက်တဲ့နတ်သမီးတစ်ပါးရှိတယ်ဒီနတ်သမီးကတတော်တီကိုကူစားပြုပြီးနတ်သမီးကိုပူဇော်ရင်တတော်တီနဲ့ပဲပူဇော်ကြတာတနည်းရောနတ်မိတ်ဆာတစ်ပါးကတာအိုရီကိုကိုရဲ့နတ်သမီးကိုစော်ကားပေးနတ်သမီးရဲ့ဗန်နာတော်ကိုခိုးယူသွားခဲ့တာဒါအိုတာအိုလူမျိုးတွေရဲ့နတ်စစ်တီးကသိရှိသွားပြီးနတ်မိတ်ဆာကိုလက်စားချည်ရဲ့တစ်တော်တီတချံကိုစားပေးနတ်သမီးရဲ့ကူစားတစ်တော်တီတချံကိုနတ်မိတ်ဆာရဲ့ကိုမှာတင်ခဲ့တယ်နတ်မိတ်ဆာကတစ်တော်တီကိုပေါ်တင်လိုက်တာနဲ့ဒစားစီပောက်ကွယ်ထွက်သွားတယ်နတ်မိတ်ဆာကြာဆုံးသွားတော့တာအိုစစ်တီးကဒီအကြောင်းတွေကိုနတ်သမီးကိုပြန်ပြီးအသိပေးရဲ့အနေနဲ့ပြဆက်ကပြကြတာဆပ်ပလီမင့်အောင်ကတာအိုလူရဲ့စကားကြောင့်မျက်နှာဝင်းလက်သွားပြီးဒါဆိုရင်ဒီပြဆက်ကိုကပြရတဲ့သူတွေအားလုံးကအယက်သားတွေပဲပေါ့တိတ်ဟုတ်တာပေါ့အားလုံးတာအိုလူမျိုးတွေပါပဲဒါမဲ့ပြဆက်မှာကပြရတဲ့ဇက်ကောင်နေရာမှာနတ်သမီးနေရာလွဲလို့ကျန်တဲ့နေရာမဲနိုင်ပြီးရွေရတာမဲကြတဲ့ပုဂ္ဂိုလ်ကတယုတ်ဆောင်ရတာပြဆက်မှာကပြရတဲ့သူတွေအားလုံးကတယုတ်ဆောင်ကောင်းလို့ကြီးစားပြဆက်သမိုင်းလိုတော့ထင်ရပါတယ်သူတို့ရဲ့အမှုပညာကိုလေးစားပါတယ်ဗျာခုနောက်တာအိုကြီးကခုံယူတဲ့အမူအရာနဲ့ horrifying တွေ့ရမှာပြဆက်ကနေပုံကိုရဲ့ဓပုံနဲ့ကိုကြီးရဆိုရင်ပါပါတယ်သူတို့နဲ့အတူတရုပ်ဆောင်ရတဲ့ဇက်ကောင်နေရာတွေပါဖော်ပြထားပါတယ်ကိုကြီးရဆောင်ကတရွတ်ပေးတရွတ်ဖတ်ရှုပြီးရင်တော့တနေရာရောက်တဲ့အခါမှာရက်တန်သွားတယ်ထိုဆောင်မျက်နှာမှာ Rambo မစုပူသေးမရစစ်ပြန်လို့ဖော်ပြထားပြီးကားပြမဲ့စက်ရုံမှာအဓိကဆက်စာနှစ်စစ်တည်နေရာမှာဖြစ်လေတယ် Supplement on Rambo ရဲ့ဓပုံကြည့်လိုက်လေရာတေတူကိုစောမောင်ရဲ့အိမ်မှာအုပ်စုလိုက်ရထားတဲ့တပ်ပေါင်းကစုတ်ဖြဲထားတဲ့စစ်သားနဲ့တတိယရဲဖြစ်နေလေတော့တယ်။ Supplement အောင်ကြည့်နေလေရာတာအိုလူကြီးက
ဒီလိုမှမဆိုဖို့တည်းမြတ်စက်ပြန်တယောက်ပဲအဓိကဆက်ဆောင်နှစ်စစ်တည်နေရမှာတူးဆောင်ရတဲ့လူလေဒီလိုကအရင်ထဲကပြဿက်ကနေကြလားသူ့ဒီနှစ်ကစပြီးတော့မြင်ပူတာပါမြန်မာပြည်ဘက်ကတောက်အိုတိုင်းရင်းသားတွေဟာကိုလူမျိုးရဲ့ရိုးရာမပြားဟာတနေ့တခါမိတ်ဆွေစာပွဲလုပ်ပြီးတော့ရိုးရာရင်ကျင်းမှုတလေးကိုထိမ့်သိလိရှိရဲနှစ်တိုင်းလဲတောက်အိုတိုင်းရဲ့ပြဿက်ကလိရှိရဲဒါပေမဲ့ဒီနှစ်နှစ်စစ်တည်လို့တဲ့ပုဂ္ဂိုလ်ကတော့လူသစ်သူကမဆိုပိုတေးမီးယားစစ်မြေပြင်ရောက်နေလို့တခါမှမိတ်ဆွေစာပွဲမရောက်ဘူးအော်ဟုတ်ကောင်းတာလူသစ်ဆိုပေမဲ့နတ်စစ်တီနေရာမှာတဘာဝကြကြတေးဥဆောင်နိုင်တယ်ဒီလူကအစွမ်းအစရှိတဲ့လူပါသူရဲ့နတ်စစ်တီနေရာမှာရဲဝံမင်းမန်ပါမှုအားလုံးအံ့ဩရတယ်အခုပြမဲ့အခါနတ်စစ်တီအခန်းမှာမိတ်ဆွေတို့ကြည်ပါဆပ်ပလီမင်းအောင်ဟာဥပ္ပဥရောပကိုလဲ့ပြီးလေးတန်တီတုံနေတေးကန်ကရမ်ဘိုဆိုတာတေးချသွားပြီဒါမဲ့သူတို့လူမျိုးရဲ့မိတ်ဆုံစာပွဲမှာဖန်ရတာတော့မတင်တော့ဘူးဘလို့မှတော့မတက်နိုင်ဘူးRambo ကအင်မတန်လိမ့်မဲ့ပါနေတဲ့အတွက်လှုပ်ပေးလိုက်ပြီးတော့မှမဟုတ်ဘူး။ဒါပေမဲ့ပြဆက်ပြီးအထီတော့ကျူတူတူခွင့်ပေးရမယ်။နတ်စစ်တီအခန်းကိုပြဖို့နှိကက်နေပေမဲ့ကားပြခြင်းမရှိတဲ့အတွက်တောက်အုပ်လူမျိုးတွေဟာလှုပ်လို့ရရဖြစ်ပြီးတော့အနောက်ကိုသွားကြည့်ကြတယ်။ Supplement အောင်ဟာတောက်အုပ်လူမျိုးတွေအမူအရာကြောင့်မျက်မှောက်ကျုပ်လိုက်ပြီးစင်အနောက်ပြေးကြည့်တယ်။ PNR ဥပုပ်ဥလိုဝိုင်းစီကိုပြန်လာပြီးရမ်ဘိုတော့ကျုပ်တို့စုံတော့တွေမှာရိပ်မိပြီးပြေးပြီ။ तू ကတော်တော်လိမ်မှာပါနေတယ်လို့ပဲ။တိတ်တော့မပူပါနဲ့။ကျုပ်တို့မှာလမ်းတွေရှိပါသေးတယ်။ထုံနာတော့လူမျိုးတွေမိတ်ဆုပ်စားပွဲရာထွက်ပြီးကနေဒီကျွန်းအရှိကိုဦးဆောင်လျှောက်သွားလေတယ်။ထို့အချိန်မှာကိုင်းရဆက်လက်ရောင်းတဲ့လူငယ်လေးတယောက်ကဆပ်ပလီမင်းအောင်နာကိုကတ်လာပြီးစာရွက်တစ်ရွက်ကိုမသိမသာပေးတယ်။ဆပ်ပလီမင်းအောင်ကကားပေါ်ရောက်တဲ့အခါမှာစာအုပ်ဖတ်လိုက်ပြီးဒါဆိုရင်တော့တရားခံမျက်စိမဖြစ်နိုင်ပါဘူး။ကျိုးရဲ့နင်းကြလေးတရားတရားခံအနောက်ကိုလိုက်သွားပြီ။ကောင်းအောင်မဦးကုန်းလက်ထိတ်ရှိကကဆိုင်ကိုမောင်းနှင်လေးရယ်။ကကဆိုင်မှာလက်ဖက်ရည်တောက်ပြီးစောင့်မြော်နေစဉ်မှာနင်းကြလူငယ်လေးတရားရောက်လာပြီးတော့ဖိုးစိန်လန့်လူမနေရဲ့အိမ်ရဲ့မှာရောက်နေတယ်လို့တီးတို့ပြောလေရာ Supplement အောင်ကမင်းတော်တယ်လို့ပြောပြီးငွေစက်ကိုထည့်ပေးလိုက်တယ်။ထို့နောက် Supplement အောင်ကဖိုးစိန်လန့်ရှိလူမနေရဲ့အိမ်ပြက်ကြီးစီကိုကားမောင်းလေရယ်။ကျောင်းရှိရဦးဆောင်မရောအင်ပြက်ကြီးရဲ့ဝင်မယ်အင်ပီကိုအနောက်ကလိုက်ခဲ့ကြတော့ဆပ်ပလီမင်းအောင်ဟာအင်ပြက်ကြီးနာကိုရှိရဦးဆောင်မရောချင့်ကပ်သွားတယ်ခြံတကိုင်းနားရောက်တဲ့အခါမှာကျိုးပြက်နေတကားကိုအသာဖွင့်ပြီးတော့ကြည့်လိုက်လေရာအိမ်ထဲမှာဖျောင်းနိုင်ပြီးလင်းနေတယ်အင်ပြက်ထဲမှာဘသူ့ကိုမှမတွေ့ရပဲဖျောင်းနိုင်တချောင်းကိုပဲတွေ့ရတယ်ဆပ်ပလီမင်းအောင်ဟာကျိုးတို့နောက်ကျသွားပြန်ပြီသူ့ဖေကိုပြေးနိုင်မလဲလို့ရိုရိုပြီးကားစီကိုရှိရဦးတီပြေးလေရယ်ဆပ်ပလီမင်းအောင်ဟာကောက်ကိုဆက်နိုးပြီးဖိုးစိန်လန်တိုင်းကံတော်ကြီးဘက်ကိုမောင်းနှင်လေဖိုးစိန်လန်ထရောက်တဲ့ခါမှာအမောင်ထဲမှာပြေးလွှနေတဲ့လူတယောက်ရဲ့နောက်ကျော်မြင်လိုက်ရတယ်ဆပ်ပလီမင်းအောင်ထို့သူအရှိရကားကိုကြော်ရက်လိုက်ပြီးကားပေါ်ကခုန်ဆင်းပြီးမပြေးပါနဲ့တော့ရမ်ဘိုသူရဲ့ကောင်းစွာနောက်မဆုတ်ဘူးဗျရဲရဲဝုန်းကိုရင်ဆိုင်နေကျုပ်နဲ့မယ်ဆပ်ပလီမင်းအောင်မှာကျုပ်မပြေးချင်ပါဘူးကျုပ်ကိုနှစ်သမီးကပြေးခန့်လို့ပြေးရတာဒီမှာဆပ်ပလီမင်းအောင်ကျုပ်တို့တအုပ်လူမျိုးရဲ့ထုံးစံတစ်ခုရှိတယ်အဲ့ဒါတော့လက်ရုံးရည်နဲ့တိုက်ခတ်လို့မရှုံးသေးပဲဘယ်တော့မှလက်နဲ့မချအောင်ဒါဆိုရင်လည်းမိတ်ဆွေရဲ့ဆန္ဒအတိုင်းလက်ရုံးရတာပေါ့ဒီနေ့ညတိုက်ပွဲမှာကြုံရှုံခဲ့ရင်ရမ်ဘိုသွားလို့ရသွားနိုင်တယ်ခမရောဘသူမှမတားစီရအောင်စိုက်သွားပြီးစပလင်မရကြုံရှုံခဲ့ရင်ဟောဒီလက်နဲ့ဖက်ကိုခမရရှိမှထိုးပေးပြီးတော့လက်ထိတ်ခတ်ခံလိုက်မယ်အေးလို့နဲ့ရမ်ဘိုကခုံလွားပြေးလာပြီးတော့ဆပ်ပလီမင်းအောင်ခြေနဲ့ကန်တယ်ဆပ်ပလီမင်းအောင်ရှောင်တင်းလိုက်ပြီးမဲ့ရမ်ဘိုကမြေပေါ်မကျမင်းနောက်တစ်ချက်ဆက်ကန်လေရာဆပ်ပလီမင်းအောင်ရင်းရင်သွားလေဆပ်ပလီမင်းအောင်လိုလူတယောက်ကိုမျက်စိသမိတ်အတွင်ရင်းရင်အောင်တိုက်ခိုက်နိုင်သူကရှားလာတယ်ရမ်ဘိုကဆပ်ပလီမင်းအောင်ပြင်းထန်တဲ့တိုက်ကွက်တွေနဲ့တိုက်ခိုက်လေဆပ်ပလီမင်းအောင်လည်းခုခံကာကွယ်တယ်တချီမှာတော့ဆပ်ပလီမင်းအောင်ရဲ့လှင်မြန်တဲ့ခြေကန်ချက်ကရမ်ဘိုရဲ့နံကြောက်ထိသွားပြီးတော့ရမ်ဘိုရင်းရင်ပြီးတော့လဲလေရမ်ဘိုကခြေကက်ချက်ပြင်းထန်တာကြောင့်ရုပ်တရက်မထနိုင်ထို့အချိန်မှာဆပ်ပလီမင်းအောင်ကရမ်ဘိုရဲ့အပေါ်ခွာရနေပြီးလဲကြနေရမ်ဘိုပြန်ထနိုင်မှုလက်ကမ်းပေးလိုက်တယ်ရမ်ဘိုကဆပ်ပလီမင်းအောင်ရဲ့လက်ကိုစုပ်ကိုင်ပြီးထရက်လိုက်ပြီးတိတ်တော်တဲ့တိုက်ခိုက်ရေးပညာရှင်ပဲကျုပ်လိုကြေးစားတယောက်ကိုတော့အနာယူနိုင်တဲ့သူဟာတိတ်ကြောက်စရာကောင်းတဲ့ပညာရှင်ပါပဲဒါကြောင့်လဲမြန်မာပြည်စုံတော့အဖွဲ့မှာဆပ်ပလီမင်းအောင်ဆိုပြီးတော့နမည်တင်ကြော်ကြားနေရအောင်ကျုပ်ခမည်းရဲ့လက်ထက်မှာအဖမ်းခံရတာကိုကြည်ကျင်းနဲ့လက်ခံပါတယ်။ခမရစုံတော့တယောက်ဆိုပေမဲ့ကျူတူတာအိုထန်နာရဲ့ကနန်းစစ်တီတယောက်လိုပါပဲ။ကျုပ်ကိုဖမ်းလို့ရပါပြီ။သူရဲ့ကောင်တယောက်ကအရှုံးကိုကြည်ကျင်းနဲ့ခံနိုင်နေဆိုတာကျုပ်နားလေပါတယ်။ခမရထွက်မပြေးဘူးဆိုတာလည်းယုံတယ်။ဒ
ဒါကြောင့်လက်ထိတ်ခတ်စရာမလိုပါဘူး။သူ့ရဲ့ကောင်းကိုကျုပ်သိလေးစားတယ်။ Rambo ကိုခေါ်လာခဲ့လေရယ်။ PNR Ryan Hotel ကိုသွားပြီးအခန်း၅ရပ်မြောက် Rambo ကိုထိုနေ့ညအိတ်ဆက်စေရယ်။ Rambo ရဲ့အခန်းထဲမှာ supplement အောင်လဲအတူတူအိတ်မဲဆိုတာကြောင့်ဥပုပ်ဦးလိုနှစ်ယောက်ကတော့အိတ်ကိုပြန်လာခဲ့ကြတယ်။နောက်တစ်နေ့ရောက်တဲ့အခါမှာတရခန် Rambo အင်းစိတ်စီရန်တွေကိုခေါ်ဆောင်သွားလေရယ်။Rambo အတွက်ရှင်းနေငါဖို့လဲ supplement အောင်ပါစီစဉ်ပေးတယ်။တပတ်ကြာတဲ့အခါမှာ Rambo စီကစစ်ချက်တွေရယူဖို့စီမံချရလေတော့တယ်။ Rambo ကသူ့ရဲ့ဘဝနောက်ကျောင်းတွေကိုငယ်စဉ်အစပြီးစီကာပတ်ကုံပြောပြလေတယ်။တညမှာတရုတ်မြန်မာနယ်စပ်ရှိသစ်ကုတ်တဲ့တထည်ချမ်းရဲစင်အင်တော်တခွင်လုံးတိတ်ဆိတ်နေတယ်။စင်အင်တော်ရဲ့တကားဆောင်လူတန်းအရာတူလွန်စွာအကူရဲ့ပစင်းကိုဖတ်ပြီးအိပ်ပျော်နေလေရဲ့။စင်အင်တော်ရဲ့အရှိမမီးပုံကြီးဖိုးထားပြီးတောကြောင့်တကောင်အေကုံထုတ်ပြီးတော့ကင်းထားလေတယ်။မီးပုံနားမှာတော့လက်နက်ကင်လူ၅ယောက်ကအယောအိုးတလဲစီတောင်းနေလေတယ်။ထို့အချိန်မှာစင်အင်တော်ရဲ့တကားအရှိရောအနီအောင်ထောက်အောင်စင်တို့ဝှက်ထားလူတယောက်တိတ်တဆိတ်ချင်းကပ်လာတယ်။ပြီးတော့ခြံဝန်းထဲကိုကြောင်တကောင်လိုခုံချလိုက်လေတယ်။အနီအောင်ဝတ်စုံဝတ်လူကတကားသောလူတန်းရှိမှရက်ပြီးလူတန်းရဲ့လဲပင်ရှိအကြောကိုနှိမ့်လိုက်လေရာလူတိုင်းတဆက်ဆက်တုံရင်ပြီးတော့မိသွားလေပြီးတော့အနီအောင်ဝတ်ဆောင်ဝဲလူကအရက်တောင်းတဲ့လူ၅ယောက်ကိုသွားလေအနီဆက်အရက်သမားတယောက်ကအထိတ်တလန့်អော်လိုက်တယ်အနီအောင်ဝတ်ဆောင်ဝဲလူကခါးကြအနီအောင်တို့ကိုထုတ်ပြီးတော့တိုက်ခိုက်လိုက်လေရာအရက်သမား၅ယောက်အတုံးအယုံလဲကျသွားတယ်ထို့ခါစိန်တော်ရဲ့ဝင်သွားလေစိန်အိမ်တော်ရဲ့အပေါ်တက်နေကားနာမှာအိပ်ပျော်နေတဲ့အဆောက်တယောက်ရှိရယ်ထိုးဆောင်ကအနီဆက်ကိုမြင်တဲ့အခါမှာအနာဒါနဲ့တိုက်ခိုက်လေအနီဇက်ကရှောင်တင်းပြီးထိုးတို့ထုံးနဲ့ဖျက်ရလိုက်တယ်။ငါ့ကိုလူအသက်တချောင်းမှတက်ဖို့အပ်လိုက်တာ။မင်းတို့တိတ်ကန်ကောင်းသွားတယ်လို့ရှေ့ရွလိုက်တယ်။ထို့နောက်အနီဇက်ကအပေါ်တက်လေကားရဲ့အတိုင်းတက်လာတယ်။ထို့အချိန်မှာလေကားကနှလုံးပြူတနက်ကန်လူတယောက်ပေါ်လာပြီးအောက်ကဘသူလဲ။ထိုးတို့ကအနီဇက်ကိုမြင်တဲ့အခါမှာအထိတ်တလန့်နဲ့နှလုံးပြူတနက်နဲ့ချိန်လိုက်တယ်။ဒါမဲ့သူ့ထက်မြန်တဲ့အနီဇက်ကလက်ထရထုံးနဲ့ထိုးတို့ရဲ့ကောင်လှမ်းပစ်လိုက်လေရာလေကားအောက်ကိုပြိုလဲကျသွားတယ်ထို့နောက်အနေဆက်ကအပေါ်တက်အိတ်ခန်းတစ်ခန်းရှိမှာတည်ငြိမ်စွာရပ်ပြီးတကောက်အตาရဖွင့်လိုက်တော့ကတိန်းပေါ်မှာအိပ်ပျော်နေတဲ့တထိန်ချမ်းကိုတွေ့လိုက်ရတယ်အနေဆက်တထိန်ချမ်းနောက်ကတ်သွားပြီးကြောမှလွှဲထားတဲ့ရှင်ကိုဆွဲထုတ်လိုက်လေပြီးတော့တထိန်ချမ်းကိုလှုပ်ကြံမှုဓာတ်ကိုမြှောက်လိုက်ပြီးကျုပ်တောင်ဝင်ကြေးပြီးလူရည်ရွပြီးတထိန်ကိုထိုးဆိုင်လိုက်လေရောတယ်အနေဆက်ကမိမိအမိုင်းမသွားကြောင်ရှင်းမိလိုက်တယ်သူ့ရဲ့ရင်ကသူ့ရဲ့စီးကြလာပြီးကိုခန္ဓာရင်းရိုင်သွားတယ်။ထို့အချိန်မှာတထင်းချမ်းကကရင်ဘွားထရက်လိုက်ပြီးရမ်းမှုရှိနေသူရဲ့မင်းဘယ်တော့မှတာဝန်မကြည့်ဘူးအနီဆက်ထို့အချိန်မှာသူ့ရဲ့အနောက်ကလူသူအေးရောင်မြင်ပြီးလှည့်ကြည့်လိုက်လေရာအခန်းထဲကဝင်လာတဲ့တထင်းချမ်းကိုမြင်လာရတယ်။မိမိအလဲစားခံလာရပြီးတထင်းချမ်းကရမ်းဘိုနာကိုရှောက်လန်းလာပြီးငါရဲ့အသက်ကိုမင်းကယ်လိုက်တာပဲရမ်းဘို။မင်းကငါရဲ့အသက်သခင်ဂျေဆုရှင်ပဲ။ဒီတော့ကဘာပေါ်မှာမင်းလူချင်းနေဆိုရင်ဘာမဆိုအကုန်ပေးမယ်။ကုန်ကုန်ပြောမယ်ကွာ။ငါရဲ့အချောဆုံးအလှဆုံးမယား၃ယောက်ထဲကတယောက်ကိုယူမယ်ဆိုရင်တော့မှငါမငင်းပါဘူး။ Rambo ကတထိတ်ချမ်းကိုကြည့်ပြီးခမရတဲ့ရဲ့ရောနေပါလား။ခမရမယား၃ယောက်ကိုလည်းမလူချင်ပါဘူး။ကျုပ်လူချင်တာလွတ်လပ်ချင်ပဲ။ခမရရဲ့တတ်တော်စားလို့ရတာကျုပ်သိညင်ငွေနေပြီ။ခမရအတွက်ဘာအနည်းမှမရှိတော့ဘူး။ကျုပ်စားတရက်မျိုးကိုပြန်တော့မယ်။မင်းကငါ့ကိုခွဲသွားတော့မှာပေါ့။ရှားပါရဲ့ကွာ။ဒီလောကမှာအနီးစက်မရှိရင်ငါအတွက်မင်းမလိုတော့ပါဘူး။မင်းပြောင်းခြင်းတဲ့အချိန်ပြန်ပါ။စူးလုံငွေလည်းပေးပါပါ။တကူပဲငါဂတိတောင်းခြင်းနဲ့မင်းငါ့ကိုဘယ်တော့မှမတက်ဘူးဆိုရယ်ဂတိပဲ။လူကအနာဂတ်ကိုမစိုးပိုင်ဘူး။ဒါကြောင့်ပဲအရာမှကျိုးပြောဂတိမပေးနိုင်ဘူး။ခမည်းတက်နိုင်တာအသက်ရှင်ဖို့ဖရားမှာဆုတောင်းဖို့ပဲ။တထိတ်ချမ်းလဲဒုက္ခဒုက္ခလို့တီးတို့ရေရွလိုက်လေတော့တယ်။ဖရမ်ဘိုကတထိတ်ချမ်းပေးလိုက်တဲ့စူးလုံငွေရွှေရင်းကားတို့ကိုယူပြီးစာတီးရမျိုးပြန်လာလေရယ် Rambo ကတရုတ်မြန်မာနယ်စပ်ရှိသစ်လုပ်ငန်းရှင်ချမ်းစီမှာကိုရံတော်မလုံးမင်းဗြိတိရှားစစ်တပ်မှာတပ်သားတယောက်အဖြစ်အမှုထမ်းခဲ့တယ်။သူရဲ့စစ်သားဘဝအဆုံးသက်ကာလတွေကမဆိုပိုတေးမီးယားစစ်ပွဲတွေဆင်နွှဲပြီးခြင်းဖြစ်လေရယ်။ပထမကမ္ဘာစစ်အတွင်းကဗြိတိရှားတို့ရဲ့ထင်ရှားတဲ့စစ်မျက်နှာမှာတူရကီတို့နဲ့ပါရှန်ပိတ်လည်ခွေ့မှာဆင်နွှဲခဲ့ရတဲ့မဆိုပိုတေးမီးယားစစ်မြေပြင်ဖြစ်တယ်။ထိုချိန်ကဗြိတိရှားလက်အောက်ခံပစ်ခဲ့တဲ့မြန်မာနိုင်ငံရှိစစ်မှုထမ်းတွေကမဆိုပိုတေးမီးယားစစ်မြေပြင်မှာစွန့်စွန့်ဆက်ဆက်တိုက်ပွဲဝင်ခဲ့ပူတယ်။ထိုချိန်ကမြန်မာစစ်မှုထမ်းတွေကမဆိုပိုတေးမီးယားစစ်မြေပြင်မှာ
စာကျင်စုမတာချက်မတာစားရရုံးငယ်လေးကိုရပြီမဲ့ပြည်ရှားပူချုပ်ကြီးချင်းမွန်လာတတိပြောင်းခဲ့တယ်။ရန်ဘိုဟာမဆိုပိုတေးမြန်စစ်မြေပြန်ပြန်လာပြီးရနာအိန္ဒိယစစ်မြေပြန်မှာတောင်းတင်နေလေရဲ့အဲ့လိုတောင်းတင်ရင်အင်္ဂလိပ်စစ်တပ်ကကပတိန်စမစ်ရဲ့လက်အောက်မှာနေထိုင်ရတယ်။ကပတိန်စမစ်ကဖိုဘေမျိုးတနေရာရှိချစ်တီထမင်းဆိုင်ကမာလာဆွေမိမလာလေးကိုအယူအမူပိုးပန့်နေရဲ့။ဒါမဲ့မာလာကလွန်စွာမျိုးချစ်စိတ်ထက်သန်တဲ့မိန်းကလေးဖြစ်တာကြောင့်ကပတိန်စမစ်ကိုလက်မခံကပတိန်စမစ်ကတော့အိန္ဒိယပြူပြူလေးကိုတိတ်ပိုက်မယ်လို့ကြုံသွားတယ်။တနေ့ဆိုင်နောက်ဖက်မှာအိပ်ပျော်နေတဲ့မာလာကိုအတင်းအဓမ္မကျင့်ဖို့ကြိုးပမ်းလေတယ်။မာလာလည်းသိမခံနိုင်တော့ပဲဆိုင်ကရိုက်နှက်ပြီးတော့မောင်းနေထုတ်ကြတယ်။ထို့အချိန်မှာရမ်ဘိုနဲ့စောမာကချစ်တီထမင်းဆိုင်ထဲမှာစားတောက်နေခြင်းဖြစ်လေတယ်။ကပတိန်စမစ်မာလာကိုအဓမ္မပြူခြင်းကိုကြိုးစားတာကြောင့်ဆိုင်ကလည်းဆွဲထုတ်ခံရတယ်။ကပတိန်စမစ်ကမိမိရဲ့ရန်ပြတ်မှုမမြင်ပဲရမ်ဘိုနဲ့စောမာကိုမတရားအမိန်ထုတ်လေတယ်။ဟဲ့ကောင်တွေငါ့ကိုစောကကလာတွေဖမ်းလိုက်စမ်းဒီကောင်တွေအစိုးရပုံကန်တဲ့သူတွေပဲလို့အော်ဟစ်ပြောဆိုလေရမ်ဘိုနဲ့စောမောင်လည်းကပတိန်စမစ်ရဲ့ရန်ပြမှုယုံလို့နာကြအမိတ်ကိုမနာခံဒါကြောင့်ကပတိန်စမစ်ကရမ်ဘိုနဲ့စောမောင်စစ်တပ်ထဲမှာအမိတ်မနာခံမှုနဲ့တိုင်ကြားချင်းခံခဲ့ရတယ်။နောက်ဆုံးကိုလိုနီအစိုးရရဲ့မတရားဥပဒေတွေကြောင့်ထောင်တက်တနစ်ကျခံပြီးစစ်တပ်ကထုတ်ပြန်ခဲ့ခဲ့ရတယ်။ရမ်ဘိုကဗြိတိရှားစစ်တပ်ရဲ့မတရားဥပဒေကိုစိတ်ကုံသွားပြီးတော့စာတည့်ရမျိုးပြန်လာတယ်။စာတိမြေမှာမုံဆူအလုံးအတမဝန်ကြောင့်ကြည့်တယ်။ဒါမဲ့အလုံးမှမပြောပိုက်တာကြောင့်တရုတ်မြန်မာနယ်စပ်ကိုထွက်ခဲ့တယ်။နယ်စပ်ဒေသမှာတစ္ဆော့တွေမှာဝင်ရောက်လုပ်ကင်ပြီးမတရားမှုတွေကိုဖြေရှင်းရမှာသူ့ရဲ့အဆောင်တစ်ဖြည်းဖြည်းလူသိများလာတယ်။ဒါကြောင့်တထေးချမ်းရဲ့ကိုရဲတော်အလုပ်ကိုလုပ်ကင်ခဲ့တယ်။ထိုဒေသရှိတစ်ကုံတဲ့တထေးရွေဟာတယောက်နဲ့တယောက်ရန်ညှိုးထားပြီးရဲဆက်လှုပ်ချန်တက်ဖြတ်ကြတယ်။တထေးချမ်းရဲ့ညီဖြစ်သူတော်ခေါင်းဖြတ်အသက်ခံခဲ့ရတာ။တထေးချမ်းရဲ့ညီမလည်းတော်ရဲမှာအတ္တမပြုခြင်းမင်းတက်ဖြတ်ခြင်းကိုခံရတယ်။တထေးချမ်းရဲ့မယားတယောက်လည်းအတ္တမပြုခြင်းမင်းတက်ဖြတ်ခံရတယ်။နောက်ဆုံးထိုဒေသရှိလွန်စွာအစွမ်းထက်ပြီးရက်ဆက်ကြံကြုတ်တဲ့အနီဇတ်ဆိုတဲ့ကျေးစားလူတက်တမတထေးချမ်းကိုတက်ဖြတ်ဖို့ကြံတယ်။ရမ်ဘိုကအနီဇတ်ရဲ့အန်တီကိုနှိမ်နှင်းပြီးရနာတထေးချမ်းစီကပြန်မှုခွင့်တောင်းခဲ့တယ်။ရမ်ဘိုတထေးစီကရတဲ့ရွှေရင်းကားကိုယူပြီးသူ့ရဲ့စီးတော်မြင်းနဲ့အတူထိုဒေသကနေထွက်ခဲ့တယ်။အေးရက်ရှိလူစုလူမတွေအားလုံးရမ်ဘိုမရှိရင်ပျော်ရွှင်ကြတယ်။ရမ်ဘိုကမတရားမှုဒုစရိုက်တွေမြင်ရင်ဖြေရှင်းတတ်သူမဟုတ်ပါလား။ရမ်ဘိုတတော်တွေကြော်ဖြတ်ပြီးတောင်ကြားလန့်အတိုင်းခိဆက်ခဲ့တယ်။ရမ်ဘိုကမြင်းညိုကြီးဟာတလန်းလုံးဝမ်းတွေအဆက်မပြတ်သွားနေရကြောင့်ခိမတွင်ပြီးဝမ်းတွေအဆက်မပြတ်သွားနေမြင်းညိုကြီးကြည့်ပြီးမြင်းညိုကြီးမင်းကြောင့်ငါတော့တခင်မရွှေရင်စီမှာညအိပ်ရအောင်မထင်နဲ့ဒီမင်းမနဲ့ကင်းကင်းနေချင်တာမင်းကြောင့်ငါနေလို့မရတော့တခင်မရွှေရင်ဆိုတာထိုရီသားမှာအလွန်တော်တဲ့မြေးစေးကုဆရာမဖြစ်လေထိုရီသားမှာခီးသွားလာရင်မှမြင်းတို့အဓိကထားပြီးသွားလာနေရင်တခင်မရွှေရင်ကမျိုးရိုးစင်ဆက်မြင်းစေးကုပညာရှင်တွေဖြစ်လေတခင်မရွှေရင်ရဲ့မိခင်နဲ့ဖခင်မှာလည်းမြင်းစေးကုရာမှာကျွမ်းကျင်တယ်တခင်မရွှေရင်ကချုံမောလာပါတဲ့မိမတယောက်ဖြစ်လေသူမကိုမြင်းတို့ရဲ့တခင်မအဖြစ်တင်စားခေါ်ဝရနေတခင်မရွှေရင်ဖြစ်သွားလေတခင်မရွှေရင်ကလွန်ခဲ့နှစ်ပေါင်းများစွာယောက်ျားတယောက်ကိုယူဖို့ရထိုယောက်ျားမြင်းကန်ခံရလို့တေဆုံးပြေးနာဘယ်ယောက်ျားနဲ့မှရင်းရင်းနှီးနှီးမနေပဲတကူရဲနေထိုင်နေသူမကတောင်ကြားလမ်းထိပ်မှာတလုံးအိတ်တလုံးဆောက်ပြီးတော့မြင်းတွေမွေးမြူထားလေမြင်းစိတ်ကူခြင်းနဲ့မြင်းတွေရောင်းဝယ်တဲ့အလုပ်ကိုလုပ်ကင်လေဒါကြောင့်မြင်းတွေနဲ့မကင်းနိုင်သူတိုင်းသူမကအန်တီအပေးဖို့မကြိုးစားပင်သူမကအန်တီအပြုတ်ဖို့ကြံစည်လေထို့သူမှာတေမင်းကိုလက်ရက်ခေါ်တယ်လို့ဖြစ်သွားနိုင်တယ်။ဘာဖြစ်လို့လဲဆိုတော့တခင်မရွှေရင်ကမိမသားတန်မန်တနက်တလက်ကိုအမြဲဆောင်ထားပြီးအလွန်လက်ဖြောင်းတယ်။တခါထိုဒေသမှာတနက်လက်ဖြောင်းတယ်လို့ကြိုးကြော်ထားတဲ့လူရန်ကားတစ်ယောက်ကတခင်မရွှေရင်နဲ့လောင်ကြီးစားကြီးလုပ်ပြီးတော့တနက်ပြန်ပြစ်လျာရှုံးသွားတယ်။ထို့အချင်းအဆပြီးတခင်မရွှေရင်ရဲ့တနက်ပြစ်စွမ်းရည်ကြောင့်သူမရဲ့အလောင်းဘသူမှမျက်စမပြစ်ရတော့ပြီ။ရမ်ဘိုရဲ့မြင်းရတခင်မရွှေရင်ရဲ့မြင်းကျင်နာရောက်တဲ့အခါမှာအင်အားစုံယုံနေပြီတခင်မရွှေရင်ကထုံမြင့်ကွင်းကိုတွေ့သွားပြီးတော့ဘလို့လဲရှင့်မြင်းကိုစီးမရတော့ဘူးလားဟုတ်ပါဗျာခေးထွက်ရမယ်ဆိုတော့မှမြင်းရပွေဖောက်နေပြီသူ့မှာဝမ်းရောကတကူကိုခန်းစားနေပုံရတယ်သူ့ဒီတိုင်းဆက်ထားရင်၃ရက်အတွင်းတည်မှာပဲကျမစိတ်ကူပြပါရမယ်ကျုံခမားစီမှာမတဲချင်ပဲတဲရတော့မှာပေါ့ရှင့်ကိုကျမအိမ်မှာတဲခွင့်ပြုမယ်လို့ဘသူပြောလဲခမည်းစီမှာတဲဝတ်မရရင်ဒီခရီးကိုဒီမြင်းနဲ့ပဲဆက်တော်မယ်
်ညင်ကြီးတွေလည်းဗာတက်နိုင်ပါလေသူရဲ့ကံကြမ္မာပေါ့ဗျာညင်ကြီးကိုတနာလို့ရှင်ကိုလက်ခံလိုက်ပြီးဒါမဲ့ယူဒီယတာလုံးမှမကြမ်းနဲ့နော်ကျမတနက်ပြက်လက်ဖြောက်တယ်ဆိုတာရှင်သိရဲ့မဟုတ်လားတနက်တလက်ကယာကားစိတ်ပြင်းထန်နေတဲ့ယောက်ျားတယောက်ကိုမကောက်ွယ်နိုင်ပါဘူးဗျာဒီချိန်မျိုးမှာယောက်ျားတွေကတနက်မပြောနဲ့အမြောက်ကိုတော့ကြောက်တာမဟုတ်ဘူးဒါမဲ့ဒီလိုခက်ညက်ညက်ယောက်ျားတွေရဲ့မှာစိုးမပါဘူးနော်စိုးရဲ့အကျဉ်းစာပိတ်တာခင်ဗျာကောင်းကောင်းသိပါတယ်တခင်မရွှင်ရဲ့လက်ကိုသူ့ရဲ့မြင်းကိုထည့်လိုက်လေတခင်မရွှင်ရာမြင်းကြီးကိုဆွဲပြီးထွက်ခွာပါတယ်တခင်မရွှင်ရာတထေးချမ်းရဲ့မြင်းကိုအခကြင်ကိုယူပြီးတော့လာစင်စစ်စေးပေးရဲ့အဲ့လိုစစ်စေးတိုင်းရန်ဘိုနဲ့စုံပြီးတော့သူမလိုအပ်သမျှကူညီပေးရတယ်တထေးချမ်းကမြင်းစစ်ကူပြီးတဲ့အခါမှာတခင်မရွှင်ရောသူမနေထိုင်ရာတောင်ကြားလမ်းထိပ်ကိုလိုက်ပို့ပေးလေရှိတယ်တခင်မရွှင်ရာတထေးချမ်းတပိပိအားလုံးတနာယူရဖြစ်ပြီးသူမကိုလိုက်ပို့ရင်တလန်းလုံးရီးတက်တက်ပြောတယ်လို့ဆိုတယ်။ဒါကြောင့်သူမကိုပြန်ပို့ဖို့တထေးချံကရန်ဘိုတယောက်တည်းပဲခွင့်ပြုတယ်။ထိုနေ့ညစာကိုတခင်မရွှင်ရဲ့လက်ရစတန်းဟင်းနဲ့စားတော့ရတယ်။ထမင်းစားပြီးအခါမှာအသား၆ပုတ်တွေကိုရေနွေးကြမ်းနဲ့ညှီးစီရယ်။စားတော့ပြီးအခါမှာတခင်မရွှင်ရဲ့ရန်ဘိုအိတ်ခန်းထဲဝင်ပြီးတော့ညနှံ့အောင်စကားပြောလေတယ်။ရန်ဘိုကအိတ်ချင်နိုနာကြောင့်တဝါဝါတန်းနေတယ်။ကျေးဇူးပြုပြီးတော့ကျုပ်အိတ်ဆက်ဖို့အချိန်ပေးပါဦး။ကျမတယောက်တည်းအထီးကျန်နေလို့ပြီးတော့ကျမဘုရားမှာယောက်ျားတယောက်နဲ့တအိမ်နဲ့အတူမနေဖြစ်တာကြပဲရှင့်လို့လို့မို့ဒီလိုအခွင့်ရေးပေးရနော်ဘာပဲဖြစ်ဖြစ်သူခိန်းဆက်ရမှာအဲ့ချင်မီတွားပါတော့ရှင်မနဲ့ပြန်ခိန်းဆက်ဖို့မဖြစ်နိုင်ဘူးဆိုတာမသိဘူးလားရှင့်ရဲ့မြင်ရအနည်းဆုံး3ရက်တော့နားရမှာဒီနေ့ရှင်ကျမနဲ့အိမ်လေးမှာနေရအောင်ပါတကယ်မရွှေရရန်ဘိုအတင်းမောင်းထုတ်တာကြောင့်အိတ်ခန်းထဲကနေထွက်သွားလေရရန်ဘိုကမိမိကိုတိတ်ခါကိုထိမ့်သိမ့်တဲ့ယောက်ျားတယောက်ဖြစ်လေတယ်ရန်ဘိုအိတ်ပြော်အောင်ကြိုးစားပြီးအိတ်လျာမကြမီအိတ်ပြော်သွားလေရဲ့အိတ်သွားပြီးမကြမီမှာအလွန်လပတဲ့မိမတယောက်ပေါ်ပေါက်လာတာကြောင့်တေးချာကြည့်လိုက်လေရာသူတို့ရွာရှိနမိမယ်ဖြစ်ကြောင်းတွေ့လိုက်ရတယ်။နမိမယ်ကရန်ဘိုကိုကြည့်ပြီးအန်ဒီယာဖြစ်တော့မယ်လို့တီးတူပြောပြီးပျောက်ွယ်သွားတယ်။နမိမယ်ကသူတို့တရွာလုံးရဲ့ကိုကိုွယ်ရာဖြစ်တယ်။တရွာလုံးရှိလူအများကနမိမယ်ကိုရွာရဲ့နှက်စရာအဖြစ်ကိုကိုွယ်ယုံကြည်ကြတယ်။အကြောင်းကိစ္စကြီးငယ်နဲ့ကြုံရင်နမိမယ်ကိုအောက်ကိုအားထားပြုပြီးမေးမြန်းကြတယ်။နမိမယ်ဖခင်နတ်ဆရာကြီးလက်ထက်ကတရွာလုံးကသူတို့မျိုးနွယ်စုကိုယုံကြည်ကူးစားခဲ့တယ်။နမိမယ်ကရွာထိပ်တောင်ကုန်းပေါ်ရှိတတော်ခင်းတွေအလယ်မှာတကူတဲ့နေထိုင်နေ။သူမရဲ့စာဝတ်နေရေးအတွက်တရွာလုံးကအလဲကျစီစဉ်ပေးရတယ်။နမိမယ်ကိုအကြောင်းမရှိဘဲနဲ့ရွာရှိလူတွေကိုတွေးလို့မရှိ။နမိမယ်ကိုစားရေးတောင်ရေးစီစဉ်ရမှာတောင်ထိပ်ရှိအဖြူရောင်ကြောက်တုံးကြီးပေါ်မှာမနှက်စာကိုတော့ပို့ပေးရတယ်။နမိမယ်ကညစာကိုတော့စားတောင်လို့မရှိ။နမိမယ်မှာထူကြရတကူဆွင့်ရင်တည်းရဲ့ပိုင်ဆိုင်တာတည်ကြတယ်။သူမရွာမှာမိုးခေါမယ်ရေကြီးမယ်ရာသီဥတုဖောက်ပြန်မယ်ကျွေးနွားရဲ့အနာရောဂါထူပြောမယ်စသဖြင့်ကြိုပြီးတော့ခံမနိုင်နဲ့။နမိမယ်ရဲ့ဟောပြောချက်တွေကသူမရဲ့ဖခင်နဲ့ဆရာကြီးတဲ့ပို့ပြီးတော့မှန်ကန်တာကြောင့်တရွာလုံးကယုံကြည်ကြတယ်။ရန်ဘိုကနမိမယ်အိမ်မက်ကြောင့်လန့်လို့လာတယ်။သူ့ရဲ့အိမ်မက်ထဲကိုနမိမယ်ဘာလို့ဝင်ရောက်လာတာလဲ။ရန်ဘိုအမောင်ထဲမှာလှုပ်ရှားသွားရင်တစုံတစ်ခုတိုက်မိသွားတယ်။ရမုန်နဲ့တိုက်မိသူကတော့ကျမ်းပေါ်မှာအိပ်ပျော်နေရဲ့တခင်မရွှေရင်ပဲဖြစ်လေရှင်ကျမကိုစိတ်ဝင်စားနေမလားမင်းဘာပြောနေရလဲငါစိတ်ထဲမှာအန်ဒီယတခုဖြစ်တော်မယ်ထင်လို့ငါတီးရထွက်သွားတော့မလို့အန်ဒီယဟုတ်လားကျမစီမှာဘာအန်ဒီယရှိမှာလဲတခင်မရွှေရင်ကအိမ်တကားကိုဖွင့်ပြီးအပြင်ကိုကြည့်လိုက်တယ်ထို့အချိန်မှာသူမရဲ့မြင်းချက်နဲ့ရှိကောက်ရိုးပုံထဲမှာမီးတောက်ကြီးထထောက်လေတော့တယ်အမလီကျမမြင်နေတော့ဒုက္ခပါပဲလို့ယူပြီးတော့မြင်းချန်နဲ့ပြေးသွားလေရဲ့ရန်ဘိုပြင်းပောက်ကခုံထွက်ပြီးရေကန်နဲ့ရေတွေကိုပုံနဲ့ခတ်ပြီးကောက်ရိုးပုံကိုလောင်းလေရဲ့အချိန်မီမီးငိမ့်သွားတဲ့အခါမှာတခင်မရွှေရင်ကဒီလူတွေကျမတို့ကိုမီးလောက်တိုင်းတွင်းတာပဲကောက်ရိုးပုံမီးလောက်ပြီးရင်တလုံးအိတ်တကာကိုကူးမယ်မြင်းတွေရောလူတွေပါတေးလိုက်မယ်ဘသူလက်ချက်လဲဆိုတာကျမသိတယ်အဲ့ဒါရှင့်ရင်သူတွေပဲပေါ့ရှင့်ကိုလှုပ်ကြံချင်တဲ့သူတွေကကျမစီမှာရှင်ရှိနေမယ်သိလို့ကျမကပါရောပြီးလှုပ်ကြံတာရှင့်ကြောင့်ကျမမှာပါအန်ဒီယရှိနေပြီရှင့်ကိုကောက်ွယ်ပေးတာအခုတော့ကျမလည်းအန်ဒီယရှိနေပြီဘာခမရကျုပ်ကိုရန်သူလက်ကကောက်ွယ်ပေးရဟုတ်လားဟုတ်တယ်ဒီဒီသားမှာရှင့်ကိုလှုပ်ကြံချင်တဲ့သူတွေရှိရဆိုတာကျမသိတယ်အရင်တော့ရှင်နဲ့ရန်ညိုရှိတဲ့သူတွေကရှင်တောင်ကြားလမ်းကိုဖျက်ပြန်တဲ့အခါမှာဝိုင်းမီအသေးတိုက်ဖို့ကြံစီကြတာဒီသတင်းကိုမမျောလင့်မဲ့ရတဲ့အတွက်ရှင်းရမြင်းကိုစိတ်ခတ်ပြီးတော့ကျမစီမှာတရက်နှစ်ရက်တဲခုနိုင်အောင်စီစဉ်ခဲ့တာဒါမှမဟုတ်ရှင်းရသူတွေကကျမရဲ့မြင်းချက်ကိုမီးရှို့ဖို့ကြိုးစားသေးတာ
ကျမမူလရွယ်ချက်ကရှင်ကိုယ်တိုင်မသိပဲရှင်ကိုအန်ဒီအတော်ရနေကဲ့တင်ခဲ့တာပါရှင်ရန်သူလက်ကကောက်ွက်ပေးရဆိုပြီးရှင်ကျေးဇူးတင်တာလည်းမလိုချင်ဘူးကျမရဲ့စေတနာအသင့်ရှင်ပါတယ်ဒါဆိုရင်တော့ခမရောက်ကျေးဇူးတင်ပါတယ်ဗျကျိုးရဲ့မြင်းကိုစိတ်ခတ်လိုက်တဲ့အတွက်ဝမ်းသွားနေဆိုတော့မြင်းရဘယ်တော့ကျမရဲ့ခေါမလဲကျုပ်ရက်တွေအများကြီးဆောင်းအောင်ပါလားရှင်ကျမစီမံနေရတာညီငွေနေပုံရတယ်တိတ်ပြီးခီးဆက်ချင်နေဆိုရင်လည်းရှင်လန့်ရမယ်တော့ပါကျမမှာကိုပိုင်လေးရှိရဲ့ရှင်ယူတော့ပါမြင်းကြီးကိုတော့ကျမစိတ်ကူပေးထားပါမယ်ကဲရှင်ပြန်ပြီးအနားယူပါတော့မနဲ့ကြရင်ရှင်အတွက်လေကိုပြမယ်ရမ်ဘိုထိုညအိတ်ဆက်ဖို့ကြိုးစားပေးမယ်အိတ်မပြောမနဲ့စောရိထပြီးတောင်ပေါ်အောက်ဖက်ရှိ69ကြီးရဲ့ခါမှာလေလေးတစ်စီးကတ်ထားတာကိုမြင်လိုက်ရတယ်ခဏကြာတော့တခင်မရွှေရင်ကလေပေါ်ရမ်ဘိုရဲ့ပစ္စည်းကိုကုသေးပေးလေတယ်လေထွက်ကနေရဲ့ခါမှာခမရဲ့ကျေးဇူးတွေကိုမမေ့ပါဘူးဗျာရပါတယ်ရှင်ကျမတို့ကတလေရဲ့စီတခီးရဲ့တွားတွေပဲပြောရင်ရုတ်တရက်ကြောက်တုံးပေါ်အခြေချော်သားလေရာရမ်ဘိုကသူမရဲ့ကိုယ်ခန္ဓာလေးကိုတိုင်းဖက်လိုက်တယ်။ခဏငြိမ်သက်နေပြီးမှတခင်မရွှေရင်ကရှကူးရှကန်အမူအရနဲ့ရမ်ဘိုရဲ့ရင်ခွင်ထဲကရုံးထွက်ပြီးအခြေချော်သွားတယ်။ကြောက်တုံးပေါ်မလဲတာကန့်ကောင်းတယ်။ရှင်သွားတော့လေ။တောင်ပေါ်မတိမတာလှည့်ကြည့်လိုက်တယ်။ထို့အခါတောင်ပေါ်ရှိမှန်ရောင်လက်သွားတဲ့နေရာကိုသတိပြုမိပြီးသူမရင်ထဲမှာကျိနက်သွားတယ်။သူမတို့မှန်ဘလူးနဲ့ချောင်းကြည့်နေသူရှိရယ်ရမ်ဘိုကလေကိုလှော့ခတ်သွားပြီသူမနှုတ်ဆက်သွားလေရယ်ရမ်ဘိုရဲ့လေထွက်ခွာသွားတဲ့အခါမှာတခင်မရွှေရင်ကတွားပြီအောင်တော့ရမ်ဘိုရေဘာပဲဖြစ်ဖြစ်ဒီလေသားလူတွေကရှင်နဲ့ကျမချစ်သူဖြစ်နေပြီလို့ယူဆသွားကြပြီဒါကကျမလူတကူတဲ့နေရဲ့မိမတော်တော့အမြက်ပဲရှင်ရှင်နဲ့ကျမပတ်သက်နေတဲ့ရင်ကျမဘသူမှမစော်ကားရတော့ကျမအတွက်တော့ခြေချော်လဲကြတဲ့အမူအရာလေးပဲလှုပ်လိုက်ရပါတယ်ရှင်ရဲ့ရင်ခွင်ထဲမှာရှင်ခုံမှုကောင်းလိုက်တာရှင်လို့ကျိနှက်စွာပြောရင်တလုံးအိမ်ရှိရာတောင်ပေါ်ပြန်လဲထွက်ခွာသွားလိမ့်တယ်တခင်မရွှေရင်ကတလုံးအိမ်ကိုရောက်တဲ့ခါမှာသူမရဲ့အုံခွန်ရောင်မြင်းကြီးကိုထုတ်ပြီးတောင်ကြားလန်းစီကိုစီးနှင်သွားလိမ့်တယ်ထို့နောက်တောင်ကြားလန်းတစ်ဆင့်မြင်းကြီးကိုတောင်ပေါ်လန်းကိုခက်ခက်ခဲခဲစီးနှင်ခဲ့တယ်တောင်ပေါ်ရောက်တဲ့ခါမှာခြေတလုံးလုံးထားပြီးအတန်ကြောင်စီးနှင်ပြီးရင်တော့တောင်ပေါ်မြင်ကွင်းကနေအောက်ကိုကြည့်လိုက်တဲ့ခါမှာကြောက်တုံးတုံးအကာအကွယ်ပြုတ်ထားတဲ့တနက်ကင်လူ၃ယောက်ကိုမြင်လိုက်ရတယ်။ထိုသူတွေကရမ်ဘိုရညူရစာကြီးစွာနဲ့လှုပ်ပြက်တက်ဖြတ်မဲ့သူတွေဖြစ်လျက်တကင်မရွှေရင်ကတောင်ပေါ်ရှိကြောက်တုံးတတော်ကိုသူမယူဆောင်လိုက်တန်တူရင်နဲ့ကုတ်တပွဲသုံးပြီးတောင်အောက်ကိုတွန်းချလိုက်တယ်။ထိုကကြောက်တုံးကြီးကတောင်ပေါ်မှာအရှင်ဟုံပြင်းစွာနဲ့တောင်အောက်ကိုလိတ်ဆင်သွားလျက်ရမ်ဘိုလှုပ်ကြံမဲ့သူတွေကကြောက်တုံးကြီးအောက်မှာပြက်ပြက်ဝတ်သွားလျက်တကင်မရွှေရင်ကဟဟပပတ်ရီမောပြီးငါချစ်တို့လှုပ်ကြံချင်တဲ့သူတွေမှတ်ကြော်လို့ကြုံးဝါလိုက်လေရမ်ဘိုရေလန်းခေးတိုင်းခေးဆက်ခဲ့ပြီးရနာနေဝက်လောက်ရှိတဲ့အခါမှာရွှေကျင်တဲ့အရက်တွေကိုရောက်လေတယ်ကန်းနှဖူးမှာရွှေကျင်တဲ့လူတွေကိုတွေ့လာရတယ်ရမ်ဘိုကလေကိုကန်းကိုကပ်ပြီးကုန်းလန်းခေးဆက်ဖို့အချိန်တန်တာကြောင့်လေကိုကန်းကိုကပ်ပြီးကုန်းလန်းနဲ့ခေးဆက်ခဲ့တယ်ရွာရောက်အောင်ကြမ်းတက်တဲ့ခေးတိုင်းတွာလာရတယ်ဒူရဒါကိုကြော်ဖြတ်ပြီးတခါတရံမြစ်ကိုတည်ရန်ထားတဲ့ကျိုးတစ်ချောင်းနဲ့ဖျက်တမ်းရတယ်နောက်ဆုံးနောက်တနေ့ခေးကြောင့်နင်းခဲ့ပြီးနာတောင်တောင်မင်းတောင်ကြော်ဖြတ်ရတယ်။နောက်ဆုံးတောင်မျိုးကြော်ဖြတ်ပြီးအခါမှာသူတို့ရွာကိုရောက်လေတယ်။ရွာစီးဦးမှာဝန်းနေချင်းအထိတ်အမှန်အလွန်လှင့်ထူထားတာကြောင့်မျက်မှောက်ကျုပ်ကြည့်လိုက်တယ်။ဝန်းနေချင်းအထိတ်အမှန်အလွန်လှင့်ထူခြင်းဟာရွာရဲ့အကြီးကဲတရားကွယ်လွန်အနှိမ့်ဆရာကြောင့်ဖြစ်နိုင်တယ်။ရွာမှာမိမိရဲ့ဆွေမျိုးရင်းချားဆိုလို့မရှိတော့ပဲမိတ်ဆွေအပေါင်းအသင်းတွေပဲရှိရတယ်။ရမ်ဘိုရဲ့မိဘတွေကလွန်ခဲ့နှစ်များစွာကွယ်လွန်ခဲ့ပြီးရွာအကြီးကဲအရောက်တဲ့အခါမှာအကြီးကဲကိုတက်ရှိတင်ရှာတွေ့ရတယ်။ရွာမှာဘာဖြစ်လို့လဲတကြီးရဲ့။ရမ်ဘိုမင်းပြန်လာပြီ။ငါတို့ရတော့ဒုက္ခဆင်းနဲ့ကြုံနေရပြီကွာ။ဘလို့ဖြစ်တာလဲဗျာ။တရွာလုံးကလည်းမျက်နှာမကောင်းပါလား။ငါတို့ရွာရဲ့အဖိုးမဖြစ်နိုင်တဲ့ယေတနာလေးမရှိတော့ဘူးကွာ။ရမ်ဘိုကသူ့ရွာနဲ့သမီးလို့တင်စားခေါ်ပါတယ်။နတ်မိမယ်တည်ဆုံသွားချောင်းတိလိုက်ရတယ်။နတ်မိမယ်ကသူ့ရိုးသားကိုတည်ဆုံတာမဟုတ်ဘူးလို့သိရတာကြာ။ဘသူဒုက္ခပေးသွားရလဲတကြီးနမိမယ်ကိုနမိတ်ဆာတယောက်ကဒုက္ခပေးသွားတာကွာအဲ့ဒီနမိတ်ဆာတခြားသူမဟုတ်ဘူးလွန်ခဲ့တဲ့နှစ်ကမင်းရွာကိုခေါ်လာတဲ့မင်းရဲ့တငယ်ချင်းပဲနမိမယ်ကိုလှုပ်ချက်တက်ဖြတ်ပြီးတော့တစ်တော်ဒီဖန်နာတိုက်ထဲကရွှေရူခိုးယူသွားပြီးရမ်ဘိုအန်အော်လုံးနာကြောင့်ပဇာအဟောင်းသားဖြစ်သွားတယ်မဆိုပိုတင်းမြန်စစ်မြေပြန်ပြန်လာပြီးရင်တော့စောမောင်ရွာကိုအလဲခေါ်ခဲ့တယ်စောမောင်နဲ့အတူတောင်ကြချောင်းမှာရေအတူတူကူးခတ်ခဲ့တယ်တောထဲဝင်ပြီးအမဲလိုက်ခဲ့တယ်စောမောင်ရွာတလေးထုံးစံတွင်ဘူးတုဒအဖြစ်ပြောပြခဲ့တယ်မိမိတရွာလုံးရွှေကျင်တဲ့အသက်ကိုကြွန့်ကျင်ပေါ်အ
အမဲလိုက်ရမှာကြွန့်ကျင်ပုံတွေကိုပြောပြခဲ့တယ်။စောမောင်ကစမ်းကြောင်းနဲ့ရှိရွှေငါးတွေကိုဖမ်းပြီးအိမ်နီးချင်းနိုင်ငံကိုတင်ပို့ရောက်ချရင်စီးပွားဖြစ်မယ်လို့ပြောခဲ့တယ်။အဲ့တော့ကစောမောင်ကမဆိုးပိုသေးမြန်စစ်မြေပြင်ကပြန်လာပြီးစစ်တပ်ကလည်းထုတ်ပယ်ခံရပြီးအလို့အကံမရှိဖြစ်နေရဲ့။ဖရန်ဘိုကစောမောင်ကိုတငယ်ချင်းရင်းချလို့တဘောထားပြီးတော့ရွာရဲ့စက်တရေစာနမိမဲ့အကြောင်းပြောပြခဲ့တယ်။နမိမဲ့အတွက်တရားလုံးကစုပေးရတယ်။တတော်တီဖန်တာတိုက်အကြောင်းလည်းဘူဒ္ဓအဖြစ်ပြောပြတယ်။နမိမေကရွာထိပ်ရှိတောင်ကုန်းပေါ်မှာတစ်တော်သေးဆိုင်ခင်တွင်အလယ်မှာနေထိုင်ပြီးနမိမေရဲ့တဲရှိမှာကျေးနဲ့ပြုတ်လုထားတဲ့တစ်တော်ကြီးတထံအိုးကြီးတစ်လုံးရှိရဲ့ထိုအိုးထဲမှာနမိမေတို့ရွာသူရွာသားတွေလှူဒန်းထားတဲ့ရွှေတူရွှေစားတွေရှိရဲ့ရွာသားတွေကရွှေကျင်လို့ရတဲ့အခါမှာနမိမေတို့ရည်စူးပြီးရွှေတူရွှေစားတွေကိုလှူဒန်းတယ်နမိမေကတစ်တော်သေးဘန္နာတိုက်အတွင်းရှိရွှေတူရွှေစားတွေကိုပေးတော့အခါမှာ30ချင်းမရှိပဲတဖြည်းဖြည်းများပြလာတယ်ကိုနမိမေကိုတက်ဖြတ်ပြီးရွှေတူရွှေစားကိုခူးယူသွားသူမှာသူ့ရဲ့တငယ်ချင်းစောမောင်ဖြစ်နေတယ်။စောမောင်ကရွာမှာအခန့်သားနေထိုင်ခဲ့ပြီးအမဲလိုက်ချင်းရေကူးချင်းတို့ပြုတ်လုံနေတယ်။နောက်ဆုံးအခွင့်အရေးတရတဲ့ညမှာတောင်ပေါ်ရှိနမိမေဆီကိုသွားပြီးအတ္တမပြုတ်ချင်းပြီးတက်ဖြတ်ခဲ့တယ်လို့ဆိုတယ်။ပြီးရနောက်နမိမေတစ်တော်တည်ရတနာတိုင်းကိုခိုးသွားတယ်။ရမ်ဘိုရွာတကြီးစီကအကြောင်းဆောင်တည်ရခါမှာဒေါသတကြီးဖြစ်မိတယ်။လူရုပ်မှာမင်းပဲရက်ကိုရောက်နေပါစေ။မဲရောက်ရှာပြီးတော့နမိမဲ့အတွက်ခလဆားချိပါမယ်လို့ရွာသူရွာသားရှိမှကတိပြုလေတယ်။ထို့နောက်ရွာသူရွာသားဘက်ကိုလှည့်ပြီးရွာသူရွာသားများခင်ဗျာလူရုံးမှတယောက်ကိုရွာကိုခေါ်လာမိတဲ့အတွက်ရွာရဲ့ယေတနာနမိမဲ့ဆုံရှုံခဲ့ရပါတယ်။ဒီအတွက်ကျွန်တော်မှအပြစ်ရှိပါတယ်။လူရုံးမှခလဆားချိပြီးရင်ရွာကိုပြန်လာပြီးရွာသူရွာသားပြေးမဲ့အပြစ်ကိုခံပါမယ်။နမိမဲ့တတော်တိဖန်တာတိုက်ထဲကိုကျွန်တော်ရဲ့ချွေးနဲ့သွေးနဲ့ရှောက်ဖွေလာတဲ့ရွှေရင်းကားပြရုပ်စားထိုးပြီးတော့ထည့်ပေးခဲ့ပါမယ်။တရုတ်တထေးချမ်းစီရစုတော်ငွေဖြစ်ရတဲ့ရွှေရင်းကားတွေကိုနမိမဲ့ယေတနာတိုက်ဖြစ်တဲ့ကျေးတတော်တိရဲ့ကိုအာလုံးနီးပါးထည့်လိုက်လေ။ထို့နောက်ရွာအကြီးကဲနဲ့ရွာသားတို့နှုတ်ဆက်ပြီးလူရုံးမှောက်ရှောက်ဖွေဖို့ရွာထွက်ခဲ့လေ။ဖရမ်ဘိုစောမောင်ရှောက်ဖွေဖို့အတွက်အောက်ပြီးအောက်ရွာကိုထွက်လေ။စောမောင်နဲ့ပတ်သက်ပြီးတော့နေရဲလိမ့်စာအတိအကျတော့မသိ။စောမောင်ကနမိမဲ့စီရရတဲ့ရွှေတူရွှေစားရည်နဲ့ကြီးပွားချမ်းသာနိုင်တယ်။ဒါကြောင့်ရန်ကုန်မြို့မှာရှာဖွေဖို့ဆုံးဖြတ်လိုက်တယ်။ရန်ကုန်ရန်ကုန်ရောက်တဲ့အခါမှာစောမောင်ရှာဖို့ဝေးစားမိမိရဲ့စာဝုန်းနေရောင်မှာမပြေလဲ။ဒါကြောင့်အလုံးရှာဖွေလျာကန္နာဘက်ကိုရောက်ရှိပြီးဖယားဘူးကားတစ်စီးရှိမှရက်တက်နေမိတယ်။ဖယားဘူးကခေါင်းဆောင်လို့ရရန်ကုန်တွေ့သွားပြီ။ဖယားဘူးလိုက်ချင်လို့လားဖျားဘူးနေနေတတစားရတော့ရအောင်မပြေလဲပါဦးလေ။ဒါကြောင့်အလို့ရမလားလို့လာကြည့်နေရပါ။ငါတို့ဖျားဘူးအဖွဲ့မှာစပယ်ရအောင်ဘူးရှိရဲ့။ဒါမဲ့အောင်ဘူးကဘယ်တော့မှစိတ်မချရအောင်။ဖျားဘူးအဖွဲ့နဲ့လိုက်တဲ့ရမလိုက်တဲ့ရ။အဲဒါကြောင့်အောင်ဘူးထုတ်ပြီးတော့မင်းကိုခက်ချင်တယ်။လုံမလား။ကျွန်တော်အလို့ရဖို့အတွက်သူတစ်ပါးကိုထုတ်ရမယ်ဆိုရင်တော့နေပါစေတော့ဦးလေ။မင်းရဲ့စိတ်ဓာတ်ကိုတော့ကြိုက်သွားပြီကွာ။အောင်ဘူးကိုထုတ်ရမလို့ပါဘူး။သူကိုယ်တိုင်ဖျားဘူးကားစီမလာတာ။မင်းစပယ်ရအလုပ်ကိုလုပ်နိုင်မှာမလားကားနဲ့ပတ်သက်ပြီးတော့ရင်းနှီးကျွမ်းဝင်ရလားကျွန်တော်ကောင်းကောင်းမောင်းတတ်ပါတယ်ဒါဆိုရင်တော့ပိုကောင်းတာပေါ့ဦးလေးရဲ့နာမည်ကဦးတကောနဲ့ဦးလေးတို့ဖျားဖို့အဖွဲကိုအောင်တကောဖျားဖို့အဖွဲလို့ခေါ်တယ်ဒီလူကိုဦးလေးလုံနေတာစီးပွားရေးတတ်တတ်မဟုတ်ဘူးနှိမ့်ပန်စောက်အလုပ်လုပ်နေရလို့ခံစားရတာဒါကြောင့်ဦးလေးတို့အောင်တကောဖျားဖို့အဖွဲရဲ့စိတ်နှောင်းကအယမ်းချူတာလို့အောင်မြင်နေတာမောင်ရုံအထူးမှကြားလို့တာဖျားဖို့အဖွဲ့မှလိုက်ပါလိုက်ဧည့်သည်တွေကိုကိုယ့်ရဲ့မိဘဆွေမျိုးလို့သဘောထားပါသူတို့ဘာလို့လို့အတက်နိုင်ဆုံးတိခန့်လိုက်ရောပါဒါဆိုရင်ခီးလန့်မှာခီးသည်ရဲ့မြေတောင်ပြန်ရပြီမောင်ရင်လည်းစိတ်ချမ်းသာမယ်ဦးလေးကိုယ်နဲ့ဖျားဖို့ကနဲ့လိုက်ပါလိမ့်ရှိရဲ့ဧည့်သည်တွေအဲ့ဝိမကြီးပေါ်မှာစိုးလို့ပါရမ်ဘိုကဖျားဖို့အဖွဲ့ကောင်ဆောင်လို့ရဲ့စိတ်သက်ကိုသဘောကျတာကြောင့်ဖျားဖို့ကနဲ့လိုက်ပါလိမ့်ရဲ့မြန်မာပြည်အနှံ့ရှိစီးပထိုးတွေကိုလိုက်လံပို့ဆောင်ပေးလိမ့်ရဲ့ရန်ဘိုကဥတကုံမှာကြားတဲ့အတိုင်းဖျားဖို့ခီးသည်တွေကိုမိဘဆူမျိုးလိုသဘောထားလေရာခီးသည်တွေရဲ့ရင်းနှီးခင်မင်မှုရရတယ်။ရန်ဘိုဖျားဖို့ကိုင်းနဲ့လိုက်ပါနေရကြမြန်မာပြည်အနှံ့ရောအခမဲ့သွားလာခွင့်ရတယ်။လူရုံးမှာစောမောင်ရဲ့တည်ရုံလည်းစုံစမ်းတယ်။ဒါမဲ့ဘယ်ရက်ကိုရောက်နေမသိအခုထိအရေးရာကိုမမြင်ရ။ရန်ဘိုကမြန်မာပြည်အနှံ့ဖျားဖို့ထွက်ရင်အလွန်ထိုးကြတဲ့အတွေ့အကြုံတစ်ခုကိုကြုံတွေ့လေတယ်။ဒီနေ့ဖျားဖို့ဖွင့်နေလိုက်ပါရင်ပင်မလာတာကြောင့်ကားနောက်မှာအိမ်ငါရင်လိုက်ပါလာရတဲ့အိပ်ပျော်သွားတယ်။အိမ်မက်ထဲမှာရမ်ဘိုလိုလိုက်ပါလာတဲ့ဖျားဖို့ခါရညာဘက်ဘင်းကျွတ်ကြသွားပြီးကြောက်ကြီးတဲ့ကိုထိုးကြလို့မတက်ဖြစ်နေလေတယ်။က
ခီးတရီအားလုံးအထိတ်တလန့်နဲ့အော်ဟစ်နေချိန်မှာချောက်ကြီးရဲ့အောက်ဖက်နှမိမဲ့ပေါ်ပေါက်လာပြီးကားကိုချောက်ထဲမကြအောင်သူမရဲ့လန်နဲ့စီးတားထားတယ်။ဘတ်စကားရအန်အော်ဝဲကောင်းလာဟာနှမိမဲ့ရဲ့တားဆီးမှုကြောင့်ချောက်ထဲကိုမကြရန်ဘိုအိမ်မကလန့်လို့လာတဲ့အခါမှာထူဆန်းတဲ့အိမ်မကိုပြန်လဲစဉ်းစားတယ်။အဲ့လိုတွေးတောရင်အနည်းဆုံးမျိုးတစ်မျိုးမှာကားရဲ့ညာဘက်ပဲပေါက်ပြီးဖာချင်းကိုတတိရတယ်။ဖိန်းဖပြည့်နာဝက်ရှော့ရှိလူငယ်တွေကားဘက်ကိုပြန်တက်ပြီးဓာတ်ရှင်မင်းသားတွေအကြောင်းညှင်းခုန်နေအောင်တတိရတယ်။အဲ့လိုတတိရပြီးရန်ဘိုအထိတ်တနက်ဖြစ်ပြီးဒရိုင်ဘာကိုကားကိုအမြန်ရက်ခါလိုက်တယ်။ဘာဖြစ်လို့လဲ။ရန်ဘိုကားပေါ်ကခုန်ချပြီးကားရဲ့ရှေ့ဘက်ကိုတွားကြည့်ပြီးမျက်လုံးပြူးသွားတယ်။ကားရှိပင်ရဲ့ဝက်ဥတွေကိုတေးချပြန်တက်စင်ချင်မပြူတာကြောင့်ဝက်ဥသုံးလုံးကျပြီးတလုံးနဲ့ပဲကျန်တော့တယ်။တလုံးနဲ့ကျန်တဲ့ဝက်ဥတွေလည်းပြုတ်လို့မတက်ဖြစ်နေလေ။သူတို့တက်မဲ့လမ်းမှာတောင်တက်လမ်းဖြစ်ပြီးလမ်းဘေးဝဲရင်ခြောက်ချီပဲရှိရဲ့။ဘတ်စကားကြီးကတောင်တက်လမ်းကိုတက်ရင်ခြောက်ချီရုပ်ကျင်းသေးထိုးကြွားနိုင်တယ်။ဒရိုင်ဘာကကားရှိပင်ကိုကြည့်ပြီးထိတ်လန့်လွန်လာကြ။ကားကိုတော့ပြန်မပောင်းနိုင်တာကြောင့်ရန်ဘိုကဒရိုင်ဘာအစားကားကိုပြန်မောင်းရတယ်။ကောင်းမောင်ရဲ့နမိမယ်နဲ့ပတ်သက်တဲ့အိမ်မက်ကိုစဉ်းစားနေမိတယ်။တခင်မရွှေရင်ရဲ့အိမ်မှာညာအိတ်တောင်ကလည်းအိမ်မက်ထက်နမိမယ်ရောက်လာပြီးတလုံးအိမ်မီးလောင်မဲ့အကြောင်းတတိပေးခဲ့တယ်။အခုဖျားဘူးကကြီးရှေးပိန်ပြုတ်ပြီးခြောက်ထဲကိုကြမဲ့အရေးမှလည်းတတိုက်ဆက်ဆိုင်နမိမယ်ကိုအိမ်မက်မတဲနမိမယ်ကအိမ်မက်ထက်ကိုမကြာခဏရောက်ပြီးအန်တန်နဲ့ပတ်သက်ပြီးတော့တတိပေးနေရလားဒါမှမဟုတ်တိုက်ဆိုင်မှုလားရန်ဘိုတတိုက်ဆက်ဆိုင်အသက်အငယ်နဲ့ကြုံတွေ့ကနေနမိမယ်ကိုအိမ်မက်မက်ချင်အောင်အံ့ဩနေမိတယ်။နမိမယ်ကမိမိကိုစောင့်ရှောက်တာလား၊တန်းဆိုင်မို့လား။နမိမယ်နဲ့ပတ်သက်လို့ထူးခြားမှုတစ်ခုရှိမယ်လို့တဖြည်းဖြည်းယုံကြည်လာတယ်။ဖယားဘူကရာအမျိုးတစ်မျိုးရှိဖုံးကြီးကြမှာညအိတ်ဖို့နားလေရယ်။ရန်ဘိုကတော့ထိုအရက်မှာဓမြတောင်းကျန်နေဆိုတာကြောင့်ဖုံးကြီးကြမှာညမအိတ်ချင်သူအခေါက်ကဖယားဘူအဖွဲရဲ့ခေါင်းဆောင်ဦးတကွန်လည်းမပါ။ဦးတကွန်ရဲ့ကိုစားသူ့ရဲ့တူတော်မှာဝေရှုမောင်မောင်မပါတယ်ဝေရှုမောင်မောင်ကစုကျဲချမ်းပြက်ကိုမချွတ်တန်းဝစ်ထားတယ်ဝေယူတယောက်ဖြစ်လေတယ်မောင်မောင်အချိန်အားလမောင်ကိုွေးညွန့်မင်းဖူးထက်တဲ့ကြက်သားတွေကြွားပါပြီကားပေါ်မှာလိုက်လာမင်းကလေးတွေမြင်အောင်ပြတယ်မိမပြိုရာအထင်ကြီးသူမဟုတ်တာကြောင့်မောင်မောင်ကိုလောင်ပြောင်ကြတယ်ဝေယူမောင်မောင်ကကားပေါ်မှာလိုက်ပါလာတဲ့ရင်ဆက်ဆက်မင်းကလေးတယောက်ကိုပိုးပန့်လိုတာကြောင့်ဖယားဘူးကောက်ကိုစိတ်မချတဲ့ဖုံးကြီးကြောင့်ဝင်မှာအိတ်ဆက်စီရယ်ရန်ဘိုကတော့ဓမြရဲ့တတယ်ကိုကြားရလို့ညမအိတ်ဖို့တားတယ်ရန်ဘိုဒီကားပေါ်မှာအကျုပ်ကဦးလေးရဲ့ကိုယ်စားလဲလေခမရပြောစရာမလိုဒီမှာမောင်မောင်ဖျားဖို့အဖွဲရဲ့ကိုယ်စိတ်ကြမ်းပါရငါတို့တောင်းဝင်လေသူတို့ငါတို့ရဲ့မိဘဆွေမျိုးတွေလိုပဲသဘောထားရမယ်မတော်လို့ဓမြရရောက်လာရင်ဘယ်လိုလုပ်မလဲကျုံနဲ့တွေ့မှာပေါ့ဗျာမောင်မောင်ဖမ်းမဲ့လေရန်ဘိုထိုမြအတွက်ကြံမြအဆုံးမှာတော့တယောက်ထဲထိုင်နေရနေမိကနေဖြစ်သွားတယ်အဲ့ဒီအချိန်မှာအိမ်မက်ထဲကိုနမိမယ်ရောက်လာပြီ။ဓမြရီလာနေပြီ။ပလိတ်ကိုသွားခေါ်ပါ။မာယူရဲ့လုပ်ပြီးခုခံမှုမကြိုးစားနဲ့။ဖယားဘူးအဲ့တဲ့တွေထိခိုက်ကုန်လိမ့်မယ်။ရန်ဘိုအိမ်မက်ကလန့်လို့လာတဲ့အခါမှာဘလို့ရှိစေရမလဲလို့တွေးပြီးတော့ခေါင်းချောက်နေပြီ။ဖြစ်ချင်ရဖြစ်ဆိုပြီးတော့ပလိတ်ကိုသွားခေါ်မယ်လို့ဆုံးဖြတ်ပြီးအနည်းရှိပလိတ်ဌာနကိုမြင်းလဲနဲ့သွားရောက်ခဲ့လေ။ပလိတ်ဌာနရောက်တဲ့အခါမှာမိမိတို့ဖယားဘူးအဖွဲ့ကိုဓမြတိုက်မဲ့တည်င်းရတာကြောင့်ဒီနေ့ညလာဆောင်မှုပြောတယ်။ပလိတ်တွေကရန်ဘိုကိုကူပြီးပေါ့။ပလိတ်အချို့ထည့်ပေးလိုက်လေတဲ့။ရန်ဘိုပလိတ်တွေကိုခေါ်ပြီးဖုံးကြီးကြောင်းဝင်ရောက်တဲ့အခါမှာဖယားဘိုအဖွဲ့ကိုဓမြတိုက်နေကြောင်းတွေ့ရတယ်။ဒါကြောင့်ရန်ဘိုခေါ်လိုက်ပလိတ်တွေကဒုတ်ထားနဲ့လှုပ်တနက်တလက်ပဲပါတဲ့ဓမြတွေကိုလက်ရဖမ်းဆီးနိုင်ခဲ့တယ်။ရွှေတကုံဖယားဘိုအဖွဲ့ဓမြတိုက်ခံရတဲ့တဲ့ရတင်းစားရဲမှာဖော်ပြခံရတယ်။ရန်ဘိုထိုချင်းဆပ်ပြီးနမိမယ်နဲ့ပတ်သက်တဲ့အိမ်မက်တွေရောများစွာယုံကြည်ခဲ့တယ်။နမိမယ်အကြောင်းမြင်မဲ့တဲ့အခါတိုင်းထူးခြားရဖြစ်စဉ်တကောအပြင်လောကမှာမြင်တွေ့ရတယ်။နမိမယ်နဲ့ပတ်သက်ပြီးမိမိစိတ်ဆွဲလန်းလွန်လာကြအိမ်မက်တွေမှပဲထင်အောင်ထင်မှားဖြစ်နေသလားမသိ။တခါလဲဖယားဘူးဖွဲ့နဲ့လိုက်ပါလာစဉ်အိမ်မက်ထဲကိုနမိမယ်ရောက်လာပြီးတော့အရေးကြီးတဲ့အကြောင်းပြောပြလာတာဖယားဘူးအဖွဲ့မှာတတောင်းစားတွေလမ်းကြုံမတင်နဲ့ဒုက္ခရောက်လိမ့်မယ်။ရန်ဘိုကိုရလည်းအဲ့ရနေလန့်လို့လာတယ်။ရန်ဘိုကတတောင်းစားတွေကိုကားပေါ်မတင်မို့ဝေယူမမအောင်တတိပေးရဲ။မမကတော့ရန်ဘိုရဲ့စကားမလိုက်နာပဲတတောင်းစားလင်မယားကိုကားနောက်ပိုင်းကခိုတွဲပြီးတော့လိုက်ပါလာစေတယ်။ထိုတတောင်းစားလင်မယားကလှုပ်တနက်ကိုစီနဲ့ချင်းချောက်ပြီးဖျားဖို့ဖွဲ့ကိုဓမြတိုက်သွားသေးတယ်။ထိုစဉ်ကရန်ဘိုကအနည်းဆုံးမျိုးတစ်မျိုးကားပစ္စည်းတွေတောင်းဝယ်နေလေတယ်။ဓမြတိုက်ခံရပြီးရင်တော့မောင်မောင်နဲ့ရန်ဘိုအကြည့်အကျဉ်းစကားများတယ်။ရန်ဘိုကထောတာတကြီးနဲ့
မင်းတို့တံတားစားတွေကားကြုံမတင်နဲ့လို့ငါသေးချမှားထားရဲ့နဲ့ဘာလို့တင်တာလဲလူရဲဓမြဖြစ်မယ်လို့ငါမယုံဘူးလေတံတားစားလည်းမရဘူးနေပူရဲမှာဖျားဖူးကျင်နေဆိုလို့လမ်းကြုံတင်မိတာမင်းငါ့ကိုနေရတဲ့ကောင်မှဆေးရမလုံးနဲ့ဒီကားပေါ်မှာမင်းနဲ့ငါဘသူကအထက်လဲဆိုတာတတိယဆန်းတော်ဆန်းမှာအထက်တွေအောက်တွေပြောမနေနဲ့ငါတို့ရဲ့အဓိကတာဝန်ကခီးသားတွေကိုစိတ်နှစ်ပါးကျမ်းမှချမ်းသာစေဖို့အခုတော့ငါတို့ရွှေတကုံဖျားဖူးကားပေါ်မှာဓမြတိုက်ခိုက်ရဲဆိုတာကြားလို့မှကောင်းရဲ့လားအဲ့ဒါမင်းရဲ့ညံ့ပြင်မှုကြောင့်ရမ်ဘိုကရွှေတကုံဖျားဘွက်မှာလောက်ကရင်ဖျားဘွက်အဖွဲကိုဥတုကုံရဲ့ခေါင်းဆောင်ခြင်းမရှိတော့ပဲဝေယူမှမောင်းမဲ့ဥဆောင်တာကြောင့်ဖျားဘွက်အဖွဲနာမည်တည်းကမင်းမိန်လာတယ်ရမ်ဘိုဖျားဘွက်အဖွဲမှာလိုက်ပါတာကိုပျော်ရွှင်ခြင်းမရှိတော့ပဲဒီနေ့ထူကြရဲ့အိမ်မက်ကိုမပြန်နဲ့ရမ်ဘိုတို့ရဲ့ရွှေတကုံဖျားဘွက်ကရာအတူတာနဲ့တဲ့ကြောက်ကြီးရဲ့ထိုးချပါလေရဲ့ရမ်ဘိုအိမ်မက်ကလန့်လို့လာတဲ့အခါမှာစိုးကြီးတွေပြန်နေမိတယ်။ဖျားဖို့အဖွက်တွေလည်းစိုးရိမ်နေမိတယ်။ဒါကြောင့် driver ဥလုပ်ပေါ်စီရောမကြာခဏတောရောက်ပြီးတော့ဂယုတဆိုင်မှာမှတတိပေးတယ်။ driver ဥလုပ်ပေါ်ကမိမိကိုမိမိများစွာအထင်ကြီးသူဖြစ်ထားကြ။ဒီမှာရမ်ဘိုလူပေါ်ရဲ့ကားမောင်းတက်တန်မှလည်းတခါမှမတော်တဆမှုလေးတောင်မဖြစ်ဘူး။ပူစမ်းမှလည်းကားမောင်းလာတာတက်တန်း20 30ကျော်နေပြီ။ရမ်ဘိုကတော့သူ့ရဲ့အိမ်မက်ကိုပဲမြင်ရမယ်စိုးရိမ်နေမိရဲ့ရမ်ဘိုထိုးအိမ်မက်ကြောင့်ဖျားဖို့ခိစင်နဲ့လိုက်ပါလို့ခြင်းမရှိတော့ဘူးဥတကုံစီကိုတွားပြီးအလုတ်ကထွက်လို့ကြောင်းပြောတဲ့အခါမှာအလုတ်ကမထွက်ပါနဲ့ကွာဖျားဖို့ကမှမပြောရင်ဖျားဆောင်ကြောင်းတဲ့အလုတ်မှဝင်လို့ပါဒီလုတ်ကကုတူလဲရတယ်မင်းလိုမြန်မာပြည်အနှံရှောက်သွားခြင်းနဲ့သူနဲ့လဲကြိုက်တယ်အဲ့လိုနဲ့မြန်မာပြည်အနှံဖျားဆောင်အောင်လဲ့လဲရောင်းတဲ့အလုတ်ကိုလုပ်ရတယ်ထိုလောကကုတုလေရဝမ်းလဲဝါတာကြကျင်းနှဆွာလောက်ခိုင်းလေတယ်။ဆရာတော်ရွရဲ့ဩဝါဒတွေ950နိပတ်တော်တွေပရိတ်တော်တွေစားရစားဥတွေကိုဥတကုံပိုင်ဆိုင်နဲ့စစ်သုံးထောချစ်ကားကြီးပေါ်တင်ပြီးလိုက်လံရောင်းချလေတယ်။ချစ်ကားရဲ့ဘေးနှဖက်မှာရွှေတကုံဖျားဆောင်အောင်ရောင်းဝယ်ရေးလို့ရှင်းသားထားလေတယ်။ရမ်ဘိုကလူစီကားရဲ့ဈေးနဲ့ဖျားတွေမှာအော်လန်တစ်ခုနဲ့ကြော်ညာပြီးရောင်းချလေတယ်။ရမ်ဘိုတရားစာအုပ်တွေရောင်းဝယ်အလုပ်ကိုလက်ခံပြီးတလအကြာမှာကျောင်းမွေဖွဲ့ကောင်းတဲ့တည်င်းစို့ကြားသိရတယ်။ရွှေတကုံဖျားဘူးကားကြီးခြောက်ထဲကိုထိုးချထားတဲ့တည်င်းပဲဖြစ်လေတယ်။ဖျားဘူးခီးတဲ့များစွာတည်ဆုံးပြီး driver ဦးလူပေါ်နဲ့ဝေယူမမောင်လည်းတည်ဆုံးသူစီရင်မှာပါရှိသွားလေတယ်။ရမ်ဘိုကသူ့ရဲ့အိမ်မက်တွေအော့ဘွဲကောင်းလောက်မှန်ကန်နေခြင်းတွေမယုံကြည်ဘွဲကောင်းလောက်အောင်ဖြစ်လေတယ်။ဒီနေ့ရမ်ဘိုကရွှေတကုံဖျားဆောင်တဲ့မှာဖျားဆောင်အုပ်တွေရောင်းရင်ခြေကားတဆင့်ကိုမောင်းနှင်သွားတဲ့စောမောင်မမျော်လင့်ပဲတွေ့လာရတယ်။ဒါကြောင့်ခြေကားနံပါတ်ကိုမှတ်သားထားလိုက်တယ်။ရမ်ဘိုထိုနေ့မှာပဲဥတကုံစီကိုသွားပြီးအလုတ်ကထွက်လို့ချောင်းပြောလေရ။ဥတကုံလည်းစိတ်မကောင်းစွာနဲ့ထောက်ခွင့်ပြုတယ်။ရမ်ဘိုရာဇဝဲမှုတွေကျူးလွန်လာမှာဖြစ်တာကြောင့်မိမိရဲ့ကျေးဇူးရှင်ဥတကုံအမှုမပတ်စေလို့ရည်ရွယ်ချက်ကြောင့်ဖြစ်လေရ။ရမ်ဘိုကားနံပါတ်ကိုစုံစမ်းလေရ။ကန်တော်လေးဘက်ရှိအိုင်လုံးမှာမခင်ကြီးဆိုသူရဲ့ချစ်ကားဖြစ်ချောင်းတည်လိုက်ရတယ်။ရမ်ဘိုတက္ကစီတစ်စီးကိုငှားပြီးတော့မောင်းနေလေတယ်။မခင်ကြီးရဲ့နေထိုင်တော်လာပေါ်အကဲခတ်လေရာမခင်ကြီးကအင်းစင်ခွဲချက်မှာနေထိုင်တဲ့လူယုံမှာစောမောင်စီကိုတွာလာချောင်းတည်လိုက်ရတယ်။ရမ်ဘိုကစောမောင်ရဲ့အိမ်ကိုတည်ပြီးအခါမှာဂလစားချေရမယ့်နီးလန်းတွေကိုစဉ်းစားတယ်။စောမောင်ကစနေနေ့ညတိုင်းမခင်ကြီးနဲ့ညစာစားပြီးပျော်ပါလေးရှိချောင်းတည်ရတယ်။ဒါကြောင့်စောမောင်ကိုမခင်ကြီးနဲ့ညစာစားမယ့်ညမှာကလစားချေဖို့ကြံစီတယ်။ဒါမဲ့ထိုရက်ပိုင်းမှာမိမိငါးတားရဲ့တက္ကစီမရှိတာကြောင့်စောမောင်နောက်ရောက်ခံလိုက်ဖို့ခက်ခဲသွားတယ်။ရမ်ဘိုကစောမောင်ကိုတာအူလူမျိုးရဲ့ရိုးရာဒဏ္ဍာရီတိုင်းကလစားချေဖို့ဆုံးဖြတ်လိုက်တယ်။တာအူဒဏ္ဍာရီအရာစောမောင်ကိုလက်စားချေတိုက်ခတ်ခြင်းမပြုမီတိတော်တိတချံကိုစားတောက်ရတယ်။ပြီးရင်တော့စောမောင်တည်ဆုံသွားရင်နမိမယ်ရဲ့ကိုစားတတော်တိတချံစောမောင်ရဲ့ကိုခန္ဓာပေါ်တင်ပြီးတမလွန်ဘဝမှာကောင်းရမောင်ရအောင်ဆုတောင်းပေးရမယ်ရမ်ဘိုကစနေနေ့ညမရောက်မီစိတ်တွေအလွန်လှုပ်ရှားနေတယ်မဆိုပုတ်အင်းမြတ်စစ်မြေပြင်မှာရန်သူဖတ်တိုးအင်းများစွာကိုတပ်ဖြတ်ခဲ့ဘူးတယ်ဒါမဲ့ဒီနေ့ညစောမောင်တပ်ဖြတ်ခြင်းမပြုမီအလွန်စိတ်လှုပ်ရှားမိတယ်ရမ်ဘိုဥတကုံစရထွက်ခွာလာပြီးရင်တော့ဖိုးစိန်လက်ရှိတပ်ဖြတ်ကြီးလလုံးမှာညဘက်အိတ်ဆက်လေးရှိတယ်ရမ်ဘိုကစောမောင်လက်စားကြည့်ခြင်းမပြုမီငါရဲ့အလိုမှာညာတိုင်းထူးဆန်းတဲ့အိမ်မက်တွေကိုမှတ်တယ်။အိမ်မက်ထဲကိုနမိမယ်ရောက်လာပြီးရှင်ကျမအတွက်လက်စားကြည့်ခြင်းမလုပ်ပါနဲ့။တကယ်တော့ကျမဘဝအဆုံးသက်ချိန်တန်လို့အဆုံးသက်သွားတာပါ။ကျမကိုအဆုံးသက်ဖို့ကျမရင်သူလည်းမတတ်နိုင်ပါဘူး။ကဘာပေါ်မှာရှိရဘူးမဆို
တက်သူလည်းမရှိတိတ်သူလည်းမရှိပါဘူးကျမအတွက်ကလစားမချေပါနဲ့ရှင်အတွက်အန်ဒီရှိတယ်လူရောမှာစောမမှာအပြစ်ရှိရယ်စောမအောင်ရွာကိုခေါ်လာလို့ကျုံမှာလည်းအပြစ်ရှိရယ်နှမ်းမိမယ်ကျုပ်ကိုမတားပါနဲ့ရွာသူရွာသားကိုလည်းကျုပ်ကတိပေးခဲ့ပြီနှမ်းမိမယ်ကအခုငွေကြာပြောက်ွယ်သွားပြီအဲ့ရနေလန့်လို့လာတယ်ရမ်ဘိုစနေနေ့ရောက်တဲ့အခါမှာကန်တော်ကြီးဆောင်ကိုတွားဆောက်လေးရယ်မခင်ကြီးကစောမောင်နဲ့ပြော်မျိုးပြီးထိုလန်းကနေကံတော်လေးအိမ်ကိုကားမောင်းလေးရှိရယ်ဘိုးကမခင်ကြီးရဲ့ကားရောက်လာတဲ့အခါမှာရုတ်တရက်လမ်းပေါ်ပြေးထွက်ပြီးကားနဲ့တိုက်မိရန်ဆောင်တယ်မခင်ကြီးကစိုးရိမ်တကြီးဆင်းလာပြီးရမ်ဘိုးပြေးကွေလိုက်တယ်ရမ်ဘိုးကမခင်ကြီးရဲ့လေပင်ကမေကျောနှိမ့်လိုက်လေရာမခင်ကြီးမိမျောသွားလေရယ်ရမ်ဘိုးကမခင်ကြီးရဲ့ကိုယ်ခန္ဓာကိုကံတော်ကြီးအဝင်ရှိမျက်ခင်ပေါ်မှာတေးသေးတက်တက်လေးခြားထားလိုက်တယ်ထို့နောက်မခင်ကြီးရဲ့ကားကိုယူပြီးအင်းစိတ်ခဝဲချက်ကိုမောင်းနေတယ်ရမ်ဘိုကစောမောင်ရဲ့ခြံရှိရောက်တော့ကားဟွန်းတီးလိုက်တာကြောင့်အပေါ်တက်မှာအရဲတောင့်နေစောမောင်ကမခင်ကြီးပြန်ရောက်လာကြောင်းသိလိုက်ပြီးပျော်ရွှင်သွားလေတယ်။စောမောင်ကတနာယာကကြီးသူဖြစ်လို့မခင်ကြီးနဲ့တညလုံးပျော်ပါဖို့ခွင့်တောင်းထားတယ်။ဒီနေ့ညမမီတို့တွေ့ဆုံမင်းမခင်ကြီးကိုတိုင်းညာအိပ်ဖို့ရောက်လာပြီလို့ယူဆတယ်။ရမ်ဘိုကားမဝင်ပြီးတော့အိမ်ပေါ်အိမ်ထရေရတက်လာတယ်။စောမောင်ရဲ့အိမ်မှာတယောက်တည်းနေထိုင်ကြောင်းသိတယ်။စောမောင်ကမခင်ကြီးမှတ်ပြီးအချစ်ရေမင်းဒီနေ့ကိုနဲ့နေလို့မကျင်တဲ့တည်ုံနဲ့တူတယ်။တညာလုံးအေးအေးဆေးဆေးနေတာပေါ့။ထိုအခါရမ်ဘိုကစောမောင်ရှိမှရက်လိုက်ပြီ။ဟဲ့ကောင်လူရုပ်မှာဟောရီတတော်တူတေချာကြည့်စမ်း။ရမ်ဘိုမင်းလိုက်လာပြီ။ငါပေါ်မှာမဆိုးပူတင်းမရပြန်လာခဲ့ရ။ဘာအလုံးမှအဆင်မပြေဘူးကွာ။အခက်ခဲတွေပဲ။ဒါကြောင့်ဒီလိုလိုက်တာကွာ။ရွှေတော့မရှိတော့ဘူး။ရောင်းမင်းငါတုံးလို့ဖြောင်းလို့ကုန်ပြီ။ဟောရီအိမ်ကိုလည်းဝေးလိုက်ရတယ်။မင်းလူချင်းငါအသက်ပဲရတော့မယ်။ရမ်ဘိုကတက်တော်တီကိုဓာတ်နဲ့ချန်လိုက်ပြီးဝါးစားပြီးငါလိုချင်တာကလည်းမင်းရဲ့အသက်ပါပဲမင်းအသက်ကိုငါမယူလို့မရဘူးလို့ပြောပြီးစောမောင်ကထိုင်ရနေထပြီးရမ်ဘိုတိုက်ခိုက်တယ်ရမ်ဘိုကဓာတ်ကိုသိမ်းပြီးပြန်လဲခုခံတယ်ဒါပေမဲ့စောမောင်အရက်မူးနေပြီးရမ်ဘိုလိုတိုက်ခိုက်ရေးပညာရှင်ရဲ့ပြိုင်ပတ်မောက်ရမ်ဘိုရဲ့ခြေကန်ချက်မိသွားပြီးထိုင်ကုန်ပေါ်နောက်ပြန်လဲကျသွားတယ်ရမ်ဘိုတပြင်းချပြီးစောမောင်ကိုရှင်ဝါကိုထားနဲ့ထိုးချလိုက်တယ်စောမောင်အသက်ထွက်သွားလေတယ်ရမ်ဘိုကစောမောင်ရဲ့ကိုယ်ခန္ဓာကိုရွှန်းရှားစွာကြည့်ပြီးတက်တော်ကြီးတစ်ချံကိုအရှိရှိစပွဲပေါ်မှာတင်ပြီးနမိမယ်ကိုတိုင်တယ်ပြီးခမည်းရဲ့ဝိညာဉ်ကကောင်းကင်ဘဝနဲ့ကြည့်ပြီးကောင်းကြည့်ပေးနေမှာပါနမိမယ်စုတ်တောင်ဝင်ကြည့်ပြီးတငယ်ချင်းစောမောင်နေလဲကောင်းရမုံရပုံပွားကိုရောက်ပါစေလို့ပြောပြီးအိမ်ပေါ်ကပြန်စင်းကနေနေရံမှာချိတ်ထားတဲ့မဆူကိုတေးမရစစ်ထွက်မဲ့သူတွေစူပေါင်းရိုက်ထားတဲ့ဓပုံကိုတွေ့လိုက်ရတယ်။ဓပုံရဲ့ထောက်ဖက်ရှိခြစားထားတဲ့နေရာမှာသူ့ရဲ့မျက်နှာကိုမြင်လိုက်ရတယ်။ရမ်ဘိုကသူ့ရဲ့ဓပုံကိုပလိတ်တွေမြင်ပြီးတဲလွန်စားရမှာဆိုတာကြောင့်ဓပုံထောက်ဆောင်ကမတိမတာဆုပ်ဖြဲလိုက်တယ်။ဓပုံအပိုင်းအစလေးကိုအခန်းထောက်ကိုလွတ်ပြစ်လိုက်တယ်။ပြီးရင်တော့စိတ်လက်ပော့ပါစွာနဲ့ထွက်လာလေရဲ့။ရမ်ဘိုကမခင်ကြီးစီရယူလာတဲ့ကားကိုဆုံးပစ်ပြီးတော့တိုက်ပြက်ကြီးစီကိုပြန်လာတယ်။ရမ်ဘိုတတင်းစာရဝယ်ပြီးတော့ဖတ်လေရာစောမောင်တေးဆုံးခြင်းနဲ့ပတ်သက်ပြီးတော့အမျိုးမျိုးထင်ကျေးပေးကြကြောင်းတွေ့ရတယ်တတင်းတွေရဲ့ရေးသားချက်တွေတတက်ဆန်လွဲချော့ပုံကြည့်ပြီးရီမောနေမိရဲ့တနေ့ရမ်ဘိုကတာအိုလူမျိုးတွေရဲ့မိတ်ဆုံစာပွဲလုံမဲဆွေတတင်းရောဂျာနက်ဆောင်မှာဖတ်ရှုရတယ်ရမ်ဘိုကတာအိုလူမျိုးတယောက်ဖြစ်တာကြောင့်လိမ့်စာအတိုင်းတွားတွေ့လေရာစမ်းကြောက်ပတ်ရှိအိမ်တစ်လုံးမှာတာအိုလူမျိုးအဖိုးကြီးတယောက်ကိုတွေ့လိုက်ရတယ်ထိုအိမ်မှာတာအိုလူမျိုးအချို့စုယုံမင်းနှင်းစင်တာအိုတန်နာရဲ့ပြဆက်ကိုကပြလေးရှိရယ်ရမ်ဘိုကနမိမဲ့အတွက်မိစုံစားပြုလုပ်လိုက်တာကိုယိုရတန်နာရဲ့ပုံမြင်ရမှတ်တမ်းတင်လိုက်တယ်။ဒါကြောင့်ယိုရပြဆက်ကိုမိမိလည်းကပြလို့ကြောင်းပြောလေရာတာအိုအဖိုးကြီးကယိုရပြဆက်အတွက်မဲနိုင်စေတယ်။ရမ်ဘိုမဲနိုင်ပြီးအတိတ်ကနတ်စစ်တီနေရာမှာတရုတ်ဆောင်ရမယ်ဆိုတာကြောင့်ဝမ်းမြောက်မိတယ်။မိမိကလက်ရှိဘဝမှာလည်းနမိမဲ့အတွက်နမိတ်ဆောင်တက်ဖြစ်ပြီးနတ်စစ်တီဘဝရောက်ရှိခဲ့တယ်မဟုတ်လားရမ်ဘိုကယူရဒနာရဲ့ပြဿနာကိုနေရင်းဆက်တိုက်လေရာရမ်ဘိုရဲ့ပြည်ပြင်းတဲ့တရုတ်ဆောင်မှုတွေကိုချီးမွမ်းခံရတယ်ရမ်ဘိုကမိတ်ဆုံဆောက်ပွဲလုပ်မယ့်နေမှာနတ်စစ်တီအဖြစ်တရုတ်ဆောင်မှုအသင့်ဖြစ်နေတယ်နတ်စစ်တီအဖြစ်ညှဉ်းတက်တဲ့အခါမှာတရုတ်ဆောင်မှာဖြစ်တာကြောင့်ဇက်ကုတ်အနောက်မှာထိုင်ဆောင်ရင်မျိုးလုံးတွေလေးကန်လာပြီးအိပ်ပျော်သွားတယ်ရမ်ဘိုအိပ်ပျော်သွားစဉ်အိမ်မထဲကိုနမိမယ်ရောက်လာပြီးရှင်ကျမတတိပေးခဲ့တာလက်မခံဘူးကျမစကားကိုလည်းနားမထောင်ဘူးရှင်ရဲ့ရင်တွေပွဲကင်းနေရောက်နေပြီးရှင်အမြန်ဆုံးပြေးပြီးတော့ရမ်ဘိုအိမ်မက်ကလည်းလန့်လို့လာတယ်ထူးဆန်းတဲ့အိမ်မက်ကြာ
စစင်ဘွားကလကလှက်ပြီးကြည်လိုက်လေရာပွဲကင်းထဲမှာအင်းစိန်စီရန်တရားစုံတော့တွေ့တွေ့လိုက်ရတယ်။ပြဆက်မကတော့ပဲအမြန်ဆုံးထွက်ပြေးကိုဆုံးဖြတ်လိုက်တယ်။ဒါကြောင့်ကနေဒီကျုံရဲ့ရောင်စုံမီးရဲ့နောက်ကွယ်ရှိအမောင်ရိတ်တို့အကာအကွယ်ယူပြီးတော့အပြင်ထွက်လာတယ်။ကနော်ကြီးအပြင်ရောက်တဲ့အခါမှာရထားလုံးတစ်စီးကိုခမန်းကတဲ့ငါပြီးတော့ထွက်ခဲ့တယ်။ရထားလုံးအနောက်ကခလေးတယောက်ခိုးတွယ်လိုက်ပါလာကြမရိမ့်မီ။ဘရန်ဘိုကဖိုးစိန်လန့်ရှိအိမ်ပြည့်ကြီးကိုရောက်တဲ့အခါမှာစုံတော့တို့တပတ်ရိုက်နိုင်ခဲ့တာကြောင့်ကျင်းနဲ့မိရယ်။ဒါမဲ့အင်းစိန်စီရန်ဒီကစုံတော့တွေကမိမိကိုခြေရာကောက်နိုင်ခြင်းဟာထူးခြားလာတယ်။မိမိကိုတောက်အုပ်လူမျိုးဖြစ်ကြရှိမိသွားပုံရတယ်။ရန်ဘိုကခဏကြာတော့တိုက်ပြတ်ထဲမှာအိပ်ပြောသွားတယ်။အိမ်မထဲကိုနမိမယ်ရောက်လာပြီ။ရှင့်မှာအန်ဒီရီဝိုင်းနေရမှာအိပ်ဆက်နိုင်သေးရဲ့နော်။ရှင့်ရင်သူတွေရှင့်ကိုခြေရာကောက်ပြီးတော့လိုက်လာပြီ။ဒီနေ့ကနေအမြန်ဆုံးပြေးပြီးတော့ရန်ဘိုလည်းအိမ်မကလန့်တော့ပြီးတော့ဖျောင်းလိုက်တဲ့ဒါရုံထွန်လိုက်တယ်။နမိမဲစကားကိုယုံကြည်ခြင်းမရှိပဲတိုက်ပြက်ကြည့်မှအချိန်ဖြုံးနေတယ်။ထို့အချိန်မှာဖိုးစိန်လန်းနဲ့ကိုကာတစီဆိုင်လာတဲ့အံကိုကြားလိုက်ရတယ်။လူတွေဆင်းလာတဲ့အံကိုလည်းကြားလိုက်ရတယ်။စုံတော့တွေမိမိကိုခြေရာကောက်မိသွားပြီ။ရမ်ဘိုကနမိမဲစကားမယုံကြည်ခဲ့တဲ့အတွက်နှောင့်တရမိတယ်။သူခြံရဲ့အနောက်ဘက်ပေါက်ကနေတိုးဝေပြီးဖိုးစိန်လန်းနဲ့ကိုရောက်ရှိသွားတယ်။ထို့နောက်ကန်တော်ကြီးဘက်ကိုပြေးခဲ့တယ်။ဒါမဲ့ခဏကြာတော့သူ့ရဲ့အနောက်ကိုကာတစီမောင်းလိုက်လာပြီးကားပေါ်ကလူတစ်ယောက်ဆင်းပြီးရန်ဘိုတနက်နဲ့ချိန်ပြီမပြေးပါနဲ့တော့ရန်ဘိုမလွတ်တော့ပါဘူးသူရဲ့ကောင်းဆိုတော့နောက်မဆုံဘူးဗျရရဲ့ဝုန်းဝင်ရင်ဆိုင်နေကျုံးနမယ်က CID ကစပလင်မင်အောင်ပါကျုံးမပြေးချင်ပါဘူးစပလင်မင်အောင်ကျုပ်ကိုနမိမယ်ကပြေးခန့်လို့ပြေးရတာဒီမှာကျုပ်တို့တာအုပ်လူမျိုးတွေရဲ့ဒလီထုံးစံတစ်ခုရှိတယ်အဲ့ဒါကတော့လက်ယုံချင်းတိုက်ခတ်လို့မရှုံးမယ်ဘယ်တော့မှလက်နဲ့မချအောင်ရန်ဘိုကမိမိကိုနှလုံးရည်ကြည်ရှင်ပြီးဖန်ဆီးတဲ့ဆပ်ပလီမင့်အောင်ရဲ့လက်ယုံကိုစမ်းသပ်ချင်မှုရတယ်။ဒါကြောင့်ဆပ်ပလီမင့်အောင်ကိုစင်ခေါ်လိုက်တယ်။ဒါမဲ့ဆပ်ပလီမင့်အောင်ကရန်ဘိုရဲ့စင်ခေါ်မှုလက်ခံပြီးအနာရရင်ဒီနေ့ထွက်သွားနိုင်ချာပြန်လဲပြောဆိုခဲ့တယ်။ရန်ဘိုကမိမိစိတ်ကြအနေထားဖြစ်သွားတယ်။ဆပ်ပလီမင့်အောင်ကိုစုံထောက်တယောက်ကိုမိမိလိုသူရဲ့ကောင်းစစ်တီတယောက်ကအလွယ်တကူအနာယူနိုင်တယ်။ဒါမဲ့လက်တွေ့တိုက်ပွဲမှာတော့မိမိအရှုံးကြီးရှုံးနေခဲ့ရတယ်။supplement out ရဲ့အပြင်းထန်တဲ့ခြေကံကြကြမထနိုင်မဲ့ရင်းရိုင်လေးခဲ့ရတယ်။ supplement out ကအလွန်ကြောက်မဖွယ်ကောင်းတဲ့တိုက်ခိုက်ရေးပညာရှင်တစ်ယောက်။ Rainbow မိမိဘွားရဲ့ကြဆုံခံကိုရောက်ရှိလာရှေးမိလိုက်တယ်။နမိမဲ့ရဲ့စကားတွေကိုလည်းနားထဲမှာကြားရောက်နေခဲ့တော့တယ်။ Rainbow ကလူတက်မှုဖြစ်ပွားရမှာမြင့်မြင့်တက်တည်မရှိတာတကြားကိုယ်တိုင်ဝန်ခံချက်ပေးထားတဲ့ကြောင့်ရှုံးတော်ဟာထောက်ကားငင်းညာတော်အပြင်ထောင်တန်9နှစ်အပြစ်ဒဏ်ချမှတ်ခဲ့လေရဲ့။မီတို့ရဲ့ဖြစ်စေရမ်ဘိုရဲ့ရင်ထဲမှာဂျီနတ်အားရနေမိတယ်လူရုံးမှာစောမောကလက်စားချိလိုက်နိုင်တာကြောင့်မိမိရဲ့တာဝန်တွေဂျေပွန်သွားတယ်လို့ခံစားရတယ်မကြမီရွာကိုပြန်ပြီးအပြစ်ဝင်ခံမှုပြုလို့ရမယ်လို့လဲစုံဖြတ်ထားတယ်ထို့အခါသူ့ရဲ့ရင်ထဲမှာဗလာဟင်းလေးဖြစ်တယ်လို့ခံစားနေရတယ်အရာအလုံးပြီးဆုံးသွားလေပြီဒီနေ့မှာတက်ဆက်ပေးသွားတဲ့ supplement အောင်နဲ့တတော်သည်ပုံမြင်ဆွဲဆလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်